သောသောမြန်ဆန်လိုက်တရားတော်ထုံးဖို့မိသားစု
ากับพี่ยอมและทางพี่วันไปก่อนเอาไว้
ประเด็นอยู่ไหนช่องตัดกันเชิงยาม่าเจ้าได้จิตเป็นไรอีจังในนั้นเป็นเรื่องสามเดียวผู้เรียนมันจะไปตรงตัวจังในเสียดอกเบี้ยเนี่ยนั่งกำลังอาศัยเนี่ยตัวผมยังไงไม่ได้ยี่ยามได้ในตอนนี้ประเด็นอยู่ไหนมุ่งอยู่ไหนเนี่ยยุ่งในที่ที่เจ้าที่ที่ยาวไปที่ที่เดินที่ที่เจ้าแต่ที่ที่ตรงนั้นเรียนรู้สามเดียวผู้เรียนมันจะได้ปริยัติปฏิบัติเราเนี่ยเจ้ามนุษย์ทุกคนช่วยสามีความเนี่ยอัตตาของมันดีถ้าเราเชื่อเนี่ยก็ให้บอกยังได้ไม่ได้เพราะว่าเยอะก็ใครไม่ดียุ่งยุ่งบ้างยามียามบ้างยามไม่ยามบ้างนายก็ดูยังไงบ้างตัวอุตส่าห์บ้านเส้นเลยสันติการสันติมาลุลกาลุมาจันติการจันติมาเบียร์กาเบียร์มาธรรมะนั้นก็ต้องเชื่อที่ที่เราอิทธิเสียลุกฮาลุกไห้บ้าวิญญาณวสันลุงเอ๋มองเอ๋มองเป็นโลกอันดังนั้นก็เข้าใจเลยยามาพิลล์ชันดาเราตัวเองเอาชันดาธรรมะเป็นมันก็จริงได้ธรรมะยังชี้เจ้าอันดูดาเด่นเนี่ยยาดูยาดูเนี่ยป้องสุดเลยก้ามุ่งเงาอาบินนิสัยมันจะเสียงธรรมะไปเราอันเราสรุปได้เจียวธรรมะนั้นดีมองก็วิบัตินะคนในแย่ได้จ้าเนี่ยเลือดเนี่ยเลือดไปทุเดียสกันวันจีเช้าเย็นยาตอนนี้มีชายยาตอนนี้บ่เลยเดี๋ยวมุสลิมทั้งหลายเราอาศัยเนื้อตัวนั้นด้วยว่าเดี๋ยววันเดียวนะเดี๋ยวเดี๋ยวอาจจะทำเนื้อไปคนละอย่าไปตระเสียบ้างเลยที่การทำมาดีเป็นเนื้อแต่การทำเนื้ออาศัยเนื้อคนละอายุยุบไปด้วยอายุสั้นเนื้อสั้นเดี๋ยวเส้นมีเส้นเดียวเนี่ยต้องยึดอันดูดเอาบุตุนั้นเนี่ยแหละผู้ที่ความมุสลิมยังไงเราอันที่สั้นเนี่ยหมดการชี้เชี่ยวมีตาสุนยากันได้ไปหรอกดูแลสังกัดผู้จอดจันทร์เชิงสุภาพเนี่ยจะมาผู้ชี้เนี่ยนี่จะกล่าวว่าท้าวเรื่องผู้ที่ทำเป็นผู้ที่ชี้เนี่ยจะมาผู้จะผู้ที่ชี้เนี่ยนี่จะกล่าวว่าแต่ยังสังเกตว่าเนี่ยที่มีอย่างนี้จะมาที่ดูแลเนี่ยแหละผู้ที่ชี้เนี่ยอันมาเอาเองยันนี้ยาวเวทีนี้มาเตียนน้าเตียนแข็งเจ้าหลายเป็นคนก็มาลงก็อเมริกาหนึ่งคนมานั่งมาสวีดามีอยู่แต่ยังอีกตัวเสียงอารมณ์ดูอ่ะคนนี้เนี่ยเจสุสะหัวใจยังมีเตียกันเนาะนิดหน้าว่ากันนายยกปางดีจ่อประเดี๋ยวสักตัวมาบาระขันเนี่ยเทศะนายุปาลิโดขันธะวกะนายุปาลิโดเนธรรมะธรรมนิปาลิโดวิตังติงเนอัจฉรดาเนมหาตีกามหากัลปนังปาลิโดโตอัจฉีกันฤทธิ์ออจะอะตองกุฑโฑกามุญญานญาณติเตียรอนี่เตียรอนี่ก็มหาเจ้าได้มีมนาเจ้าจะได้มีเตียบาชินติดาวมุตโตตโลกะทุฏฐาตะเวญุญญะสะเปยสิงกุรอเมติกุณาโกอายุญุดีกานะโมตัตตะโลกเจิญเนญญญาพะยะพะยะกระไลเจ้าวาองสุNamah.
တရားနာလို့ပါရှင်တော်မြတ်ဗုဒ္ဓရဲ့အလိုတော်ချာကျေးဇူးတော်ရှင်အရဟံတသုဖြစ်တော်မူသောမောဂဆရာတော်ဘုရားရှင်ဉာဏ်တော်ကိုဥပိ္ပမထားပြီးဟောကြားနာကြမှာဖြစ်နေတော်ချာဆရာတော်ဘုရားရှင်ယေနာတိကုံတော်မူအပ်သည်အဝိဇ္ဇာနှင့်တဏှာယဉ်ခံအစလာသည်ပရိစ္ဆေသမုပ္ပါဒေနာအမှတ်တင်နှင့်မူလနှပြအစလာသည်ပရိစ္ဆေသမုပ္ပါဒေနာအမှတ်နှစ်တို့ကိုညီညာဖျားရယုဂပုဇောပြီတရားဝင်စလိုက်ကြရအောင်မေတ္တာဝန္ဒနာဖြင့်ရှေဥ္ဇာမေတ္တာကုလအပ်ပါလေ
ချမ်းသာချမ်းသာသာသနာပြုတော်မူနိုင်ကြပါစေ။မေတ္တာအတ္တမေတ္တာဝန္ဒနာဖြင့်ရှေဟောကမေတ္တာကိုလို့ပြည့်ဆိုတော့သစ္စာဓမ္မဖြင့်ဆက်လက်ပြီးတော့ကျေးဇူးဆောင်မှာဖြစ်ပါအရဟံသံဃာနဲ့ကျေလို့ဆက်မယ်ဆိုတော့ဒုအလုံးအမိမနိဂမနာဆွေတော်မြတ်တော်များယနေ့တရားဝဉာဏ်ရဲ့ဓမ္မရောင်ရှိမိသားစုများနဲ့တကောဓမ္မရောင်ရှိတရားအလုံးတော်ငုံငန်းဒီဓမ္မရောင်ရှိရဲ့တရားအလုံးတော်လုံးနိုင်ရဲ့ပြမဌာနကြီးဖြစ်တဲ့ဘုဟုဘုရားကြီးဖြစ်တဲ့ဆရာမျိုးလို့ဆိုတာကအမေရဲ့ဥလာမေရဘုံရဲ့မြန်မာနိုင်ငံလုံးဆိုင်ရာဗုဒ္ဓဘာသာရင်းချိတ်လင်မှပြန်သွားရေဘ ਹੁ အပွက်မှာလူပိုင်းဆိုင်ရာအတွင်းဝင်ဖြစ်တဲ့တာနာတာဝန်ထမ်းဆောင်နေတဲ့ဘုရားတာနာဆိုင်ရာကပြုရဖြစ်ပါဘုရားလည်းကတော့ဓမ္မကြီးအပေါ်လေးလို့ပြောရင်တော့မမလို့ပြောခဏကလုံးမှာဓမ္မရောက်ပြီတရားဘုရားလုံးနဲ့ပြန်သွားရေနဲ့တော့ဘုမမရရတဲ့ဘုရားတမုံမာလည်းပဲအဲဘုရားဒီတရားဓမ္မရောင်ဒီတရားအလုံးတော်လုံးငန်းကလို့ဥစ္စာလို့အခုလိုပဲ20နှစ်တိုင်းဆုံးတယ်လို့ပဲဘုရားတရားစကားတော်တွေဘုရားကိုယ်တိုင်ရှင်းပါပို့ချဟောပြောပို့ချပြည့်ရပါလေဒီတိုင်းမှာပဲကလေးမျိုးစာရှင်တရားမျိုးပေါ့ကျွန်တော်လည်းနေရာလေးကဒေသနှမ်းနေတယ်ဘုရားရောက်အဲ့ဒါကသာလုံးမိမနိမမမများဒီနေ့ခရီးတရားလို့တော့ပြိမှန်တရားနာမည်ကကိုယ်တော်ကောင်းမြန်မြန်ပြုအဘိဓိဋ္ဌကလျာဏေတမန်စိတ်ဓာတ်ဤပါရေဒံတိဤကရတော်ပောင်းမြန်ပါဠသမေရမတိမနောအဘိဓိဋ္ဌကလျာဏေကလျာဏေကိုယ်တော်ကောင်းမှုကိုအဘိဓရေတမြန်မြန်ဆက်ဆက်တက်တက်လက်လက်ပြက်ပြက်လက်လက်ထူစားလိုက်ကြသမာ။ဘာဖြစ်လို့ဘုရားရှင်ကိုယ်တော်မြတ်ကြီးကကုသိုလ်ကောင်းမှုကိုမြန်မြန်ဆက်ဆက်ထူစားလို့ပြောလဲ။ဧဇေဝကိသာကတ္တပံပောဇေညာမရဏတုဝေ။နာဟိနောတရဏေနမဟာသမီးနမဇုနာ။ယောဂီတို့ဘုန်းကြီးတို့ခန္ဓာရဲ့လို့ရလာတနေ့ဒီချိန်ကြာရင်မပေးပဲနေမှာလားတင်မှာလားတင်ပါဗျာ။ဩယနာယတေရတာဘုသူရဲ့လမ်းစစ်ပါခန္ဓာရဲ့လမ်းစစ်ပါဘုသူရဲ့လမ်းစစ်ခန္ဓာရဲ့လမ်းစစ်ပါဗျာ။အဲ့တော့ခန္ဓာရဲ့လို့ရလာရင်မောဇိမနာနဲ့မသိခြင်းလို့ရပါ့မလားဩယနာယတေရမှာတော့သိကြတယ်သို့တော့ဧဇေဝကိသာကတ္တံကိုယ်ပဲနဲ့ပဲချင်းပဲကလာပဲနေရပဲတော့ကဘယ်လိုသိမယ်လို့တိတိကျကျဘယ်လိုသိ?မသိပါဘူးဗျာ။မင်းနော်။မိမိသင်္ကန်းရဲ့ကိုလားတော့နှစ်တော့ရက်တော့နာရီတော့အချိန်တော့တိတိကျကျပြောနိုင်တဲ့အရင်ချင်းဘယ်လိုအရင်ချင်းနဲ့ပြည့်စုံမှာသိနိုင်တယ်လို့မေးရင်ငြိမ်ငြိမ်လာခြင်းများကတိမင်တတိမံမဲ့ချိန်နေသိညာချိန်နေသိညာညလံကြောက်ရမစီပဲလည်းပေလက်မတောင်းတင်းပုံနဲ့ကင်းပြီးကျိုးရင်ဝိပဿနာတဘောဤဝိပဿနာဉာဏ်ကမှန်မှန်ဆွတ်ဆွတ်ရအောင်ကြိုးစားဖြည့်ပြည့်နေတဲ့ဉာဏ်သင်္ခါရုပ္ပခာဆိုဉာဏ်ဆိုတဲ့ဝိပဿနာဉာဏ်ဤဥရိယဝေယဉာဏ်ရင့်ကျက်တဲ့အထိဥရိယဝေယဉာဏ်မြင်မှားတဲ့အထိဝိပဿနာဉာဏ်ရင့်ကျက်တဲ့အထိအထုတရောက်တဲ့အထိသာသုသာအဲ့ဒါသင်္ခါရုပ္ပကဉာဏ်ကြားလဲဆိုရင်ပဲကိုတိမဲ့နေရလာနေနိုင်တိတိကျကျသိရဲ့ဗျာခန္ဓာပေါ်ဘာရောက်တာလို့အဲ့တော့ပုဂ္ဂိုလ်တွေသိတာလည်းဘုရားသခင်ခန္ဓာဉာဏ်ရောက်တဲ့ပုဂ္ဂိုလ်ဝိမတ္တနာဉာဏ်ရတတ်တဲ့ပုဂ္ဂိုလ်ဆိုရင်တဲ့
ကိုယ်တိမဲ့ရဲ့ကိုကျုပ်တိတယ်လို့သင်္ခုတ္တရမိကေသတ္တနိဗ္ဗာန်ပံတော့တောတံကတာသုံးမှာလည်းပဲသာသေးချာလာလို့တဏိကျေတူတယ်လို့မှတ်ပါအားလုံးဘောပါရနာမှန်ပါဗျာဒါမင်းတို့အားလုံးကြလားကကိုယ်တိမဲ့ရဲ့ကိုကျုပ်တိမဲ့ရာမိကေဆိုတာဒုဗ္ဗာညာရဲ့တတိဆိုတော့လာဒံတံဘောလန္ဒပိဒောနိယကကတိကောသုလာသောတာပန္နနမောတိနာမရူပပိစိတာကြောင့်ဘုရားအန္တရာနိလက္ခဏာကလက္ခပရိသောတဲ့အဲဒီဝိပဿနာဉာဏ်ကြီးထောက်ရတရားရသွားပြီဆိုတော့ကိုယ်တိမဲ့ရဲ့ကိုကျုံတိတော်တော့ကြောက်ပါမလားကြောက်ပါဘူးဗျာကြောက်ပါဘူးလားကြောက်ပါဘူးဗျာဒါပေမဲ့မကြောက်တာလည်းတို့မှအားကိုးစရာရှိတယ်အားရှိအားကိုးရာရှိပါဗျာသူရဲ့အားကိုးရာဒီဘာညာလဲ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 ဘုရားကနာညာသူရဲ့တကယ်အားကိုးရာအစစ်ဒီညာကြီးရတာတော့နိယတံကတိကောကတိလည်းမြင်မယ်ကိစ္စမလျောကြောင့်ဘာရင်မတော်တဆာလက်မရအောင်ဘဝအစွန်တခဏတွင်ထူးချွန်အလောင်းတည်းရောက်၏မဘာမန္တေသောတာပန်စေအကံတ္တိမလင်ဝိပဿနာအကျိုးတိဒီမှာသောတာကမတည်ရင်နေအောင်တဲ့ပြည့်ပြည့်နဲ့ပြည့်ပြည့်နဲ့ကာယီပြီးတော့ဝိပဿနာဉာဏ်နဲ့ဉာဏ်ကသိရမယ်ဆိုရင်ဒုတိယဘုံမှာစိတ်တာချနတ်ပြည်လည်းရောင်းမယ်သောတာပန်လည်းဖြစ်မယ်ပြောပါရစေနတ်ပြည်လည်းရောင်းမယ်သောတာပန်လည်းဖြစ်မယ်ဘာဉာဏ်ရဲ့တတိသာသနာ့ရဲ့တတိယပါဗျာ။တက္ကဗျာရှင်ကိုရောင်မြတ်ကြီးကအဘိဓိဋ္ဌကလေးယာမင်းကလေးယာမင်းကုသိုလ်ကောင်းကိုအဘိဓိဋ္ဌမြန်မြန်ဆန်ဆန်ပြတ်ပြတ်လည်လည်ကျူးစားလိုက်ဆန်ပါ။ဒါကကုသိုလ်ဆိုတဲ့နေရာမှာကုသိုလ်နှမျိုးရှိတယ်ဗျာ။အဲ့ဒီကုသိုလ်နှမျိုးကဘာလို့ကံကုသိုလ်နဲ့မကုသိုလ်ပြောပါလိုက်။ကံကုသိုလ်နဲ့မကုသိုလ်ပါဗျာ။အရှင်ပြောရရင်ကာမဝါစရကုသိုလ်ကာမဝါဒကုသိုလ်ကိုတော့ပြောတော့ကံကုသိုလ်လို့ခေါ်တယ်။ကာမဝါဒကုသိုလ်ကဘာကုသိုလ်လဲ။ကံကုသိုလ်ပါဗျာ။ကံကုသိုလ်။အဲ့တော့ကုသိုလ်ဆိုတဲ့နေရာမှာကံကုသိုလ်လည်းရှိတယ်လို့မတ်ကုသိုလ်လည်းရှိတယ်။ယောက်ျားတော်ကတတလာလုံးကပြုခဲ့ကြတဲ့ကုသိုလ်ကကံကုသိုလ်တွေများ။ဘာကုသိုလ်များ။ကံကုသိုလ်တွေများ။တတန္တရာလုံးကမက်ကုသိုလ်ကိုရောက်ရုံကိုမလုပ်ခဲ့ကြမလုပ်ခဲ့ကြဘူးအတိတ်ကမက်ကုသိုလ်သာလုပ်ခဲ့ကြမယ်ထူးခြားခဲ့ကြ၊ပွားများခဲ့ကြ၊ဝိနည်းမှာမက်ကုသိုလ်ကကိန်းခဲ့မယ်ဆိုရင်ဒီကနေ့ဒီချင်းဟာဟောဒုတိယနာမည်မှာဝတ္တဗိရတ္တဘုံစင်စံတောတာနာကံနတ်မီးဖြစ်နေအတိတ်ကတည်းကမဲ့ကုသိုလ်ရရကြမယ်ဆိုရင်အခုလိုခန့်ညံ့ညံ့မောင်တုနန္ဒလို့ပုံညွန်းနဲ့လာတွေ့ကြကြအောင်ဟုတ်ပါလားမရှိပါဘူးမရှိပါဘူးနော်အတိတ်ကတည်းကရုပ်လိုမဲ့ကုသိုလ်ကအတိတ်ကကောင်းဆောင်လို့သာရခဲ့တယ်ဒီနေ့လိုလူလောကရဲ့ဒုက္ခတွေဒုက္ခတွေအမျိုးစုံတွင်းကြကြုံတဲ့အကြောင်းရှိပါအောင်လားရှိပါဘူးခင်ဗျာဟုတ်ပါဒါမျိုးအားလုံးပြန်လာကြတော့မှာပဲကုသိုလ်ဆိုတဲ့နေရာမှာကုသိုလ်ဘယ်နှမျိုးပါလဲ၂မျိုးပါခင်ဗျာဒါနဲ့ပါလဲကံကုသိုလ်နဲ့မက်ကုသိုလ်ပါခင်ဗျာကံကုသိုလ်နဲ့မက်ကုသိုလ်ပါခင်ဗျာကံကုသိုလ်ဆိုတာကတော့ဘယ်ရောက်မကုန်းကုန်းကုန်းဝင်ရှိတိုင်းရှိတယ်လို့လည်းအရာတဲတဲ့ကြောင့်ပေါ့တဲ့သာသီမြတ်သမီးနာကလည်းစေတောင်းလို့ဆုပြကြည့်တယ်။ဒါနတိလသမထပရိဒဝေယဝဆဆိုတဲ့ကုသိုလ်ဒီကံကုသိုလ်။ဘာကုသိုလ်လဲ။ကံကုသိုလ်ပါဗျာ။ကျန်တဲ့မှာကျန်နေတော့ဒါနတိလသမထဟုတ်ပြီနော်။ဒီကကပရိဒဝေယဝဆအဲ့ဒီကုသိုလ်ဒီဘာကုသိုလ်လဲ။ကံကုသိုလ်ပါဗျာ။အဲ့ဒီကံကုသိုလ်ကိုလောကမှာဘုရားမပွင့်လဲဒီကုသိုလ်တွေကလုပ်နေကြတယ်အခုဘုရားပွင့်တဲ့အဖြစ်မှာလဲဒီကုသိုလ်တွေကလုံလောက်လုံလားဟုတ်ပါရဲ့ဘုရားပွင့်ပွင့်မပွင့်ပွင့်ဒီကံကုသိုလ်ကလုံနေတဲ့လုံလို့ဒီကံကုသိုလ်ကိုသာသနာပကုသိုလ်လို့ခေါ်တယ်ဒါကုသိုလ်လားသာသနာပကုသိုလ်ပါဗျာဘုရားမနာ
အဲ့ဒီမက်ကုသလာတယ်ရောမလို့ဘုရားရှင်ဘုကံလာသံဃာမြတ်စွာဘုရားဟွန်းတော်မူမှတာလေရုပ်လိုလိုကျိုးစားပါများအတုပင်ရသစ္စာတရားခန္ဓာရောဘုရားဝိပဿနာတရားပရိစ္ဆတ်သမုပ္ပါဒ်တရားဒီနာမသံဃာမြတ်စွာဘုရားရှင်ကိုရမကြီးပွင့်နဲ့ခေကာလကျုံမှတာလေတိခွင့်ကြာခွင့်နာခွင့်ပွားများခွင့်အားထုတ်ခွင့်ရမှာမဟုတ်အိမက်ကုသိုလ်ဒီသာသနာ့တွင်ကုသိုလ်သာကုသိုလ်သာသနာ့တွင်ကုသိုလ်ပါဗျာကံကုသိုလ်ကတော့သာသနာ့တွင်ကုသိုလ်မက်ကုသိုလ်ကသာသနာ့တွင်ကုသိုလ်ပါဗျာကံကုသိုလ်ကသာသနာ့ကုသိုလ်ပါဗျာမက်ကုသိုလ်ကသာသနာ့တွင်ကုသိုလ်ပါဗျာတရားတစ်ပုဒ်တစ်ပုဒ်နားရဖို့လွယ်လားလွယ်ပါဘူးဗျာမင်္ဂလာတဲ့မှာမသစ္စာတရားကိုနာမောပုလောခင်းနေတယ်မှာပါမှန်ပါပါဟုတ်မလားလေမှန်ပါပါအိတံကြောင့်လောကလောကံပစ္စမဘာကုသနဲ့ဘာကုသလဲကံကုသနဲ့မက်ကုသကံကုသကတော့သာနာကကုသမက်ကုသကတော့သာနာလေးကုသပါဗျာရောက်တော့အားလုံးကတော့မေးရမယ်ကုသတွေလွတ်တက်လားဒုက္ခရောက်ချင်လားဒုက္ခကလွတ်ချင်လားဒုက္ခရောက်ချင်ပါဗျာ။ဘုသံဃာတိုင်းကပြောပါ။ဘုသောကောင်းလို့ကြားတာဒုက္ခရောက်ချင်လားဒုက္ခကရောက်ချင်လား။ဒုက္ခရောက်ချင်ပါဗျာ။ဒုက္ခရဲ့လွတ်ရငြိမ်းရသိရသည်ဘာပါလဲ။ဒုက္ခရဲ့လွတ်ရငြိမ်းရသိရသည်ဘုရားပါဒရဲ့ပန်းနိုင်ပြီပါလို့။ဒုက္ခရောက်ချင်လားဘုသောကောင်းလို့ဒီကတော့ပြရားတန်းတယ်ကောင်အမေကြောင့်ပညာနိဗ္ဗာန်ကြီးဉာဏ်ဉာဏ်ကြီးရောက်ပြစေရောက်ပြစေသူ့နေမတော်မှန်တောင်းလားပါပါဘုရားဒါကအားလုံးကဗုဒ္ဓဘာသာရဲ့ပန်းတိုင်ပြီးပါပါလေနိဗ္ဗာန်ပါဘုရားကုသိုလ်ကောင်းအမျိုးမျိုးလုပ်တာဘာလို့ရှင်လို့ပါလေနိဗ္ဗာန်လို့ရှင်ပါဘုရားသိကြပြီနော်ကုသိုလ်ကောင်းအမျိုးမျိုးလုပ်တာဒုက္ခရောက်ချင်လားဒုက္ခကလွတ်ချင်လားဒုက္ခလွတ်ချင်ပါဘုရားဒုက္ခရဲ့လက်ရည်ရင်းရင်းရင်းရသည်နိဗ္ဗာန်ပါဘုရားဒုက္ခရဲ့လက်ရည်ရင်းရင်းရင်းရသည်နိဗ္ဗာန်ပါဘုရားနိဗ္ဗာန်ကိုဒီလိုကုသိုလ်လုပ်ကြတာနော်ဟုတ်ပါဘူး။အခုကုသိုလ်ထရနေမှာသောတကပြောရင်ကုသိုလ်ဘယ်နှမျိုးလဲ၄မျိုးပါဗျာ။ဘာကုသိုလ်နဲ့ဘာကုသိုလ်ကုသိုလ်နဲ့ဘာကုသိုလ်ပါဗျာ။ဟောဒီအဲ့ဒီမှာကံကုသိုလ်ဆိုတာကပရိစ္ဆေသမုပ္ပါဒ်လိုရတော့သင်္ခါရ။ကြည့်ပါလေပရိစ္ဆေသမုပ္ပါဒ်လိုရတော့ဘာလဲ။သင်္ခါရပါဗျာ။သင်္ခါရ။သင်္ခါရကိုဘိဓမ္မာလို့ပြောရင်စေရဏ။စေရဏဟံဘိကဝေကမ္မဝရမိစေရဏစေရဏဂဟဏဘုရားရှင်တမန်ကံဟူရဝဒံယောတော်မူသည်စေရဏကိုမြတ်စွာဘုရားကံလို့ဟောစေရဏမြတ်စွာဘုရားဘာလို့ဟောကံလို့ဟောပါဗျာကံလို့ဟောတယ်အရဏသင်္ကာရသုံးမျိုးဆိုတာရုပ်ကိုအရင်ကဆရာတော်ဥဒ္ဓမစာရလို့ဆရာတော်ဥဝိနိတလို့ရုပ်လို့ဟောပြတာဖြစ်ပါလိမ့်မယ်နော်အဲ့တော့သင်္ကာရသုံးမျိုးမှာပုံညာပြီသင်္ကာရအပုံညာပြီသင်္ကာရသင်္ကာရဘယ်လိုလဲ၃မျိုးပါဗျာ။ဘုံညာပိသင်္ကာရသာကုသိုလ်အဘုံညာပိသင်္ကာရကအာဟုအာနေစာပိသင်္ကာရကသမထ။ဘာဒီမတိရောက်ချောင်းကံပေါ့နော်သမထ။ကောင်းပြီကံဘယ်မျိုးပါလဲ၃မျိုးပါဗျာ။ကုသိုလ်ကံရဲ့အာဟုကံရဲ့သမထကံရဲ့ကံဘယ်မျိုးလဲ၃မျိုးပါဗျာ။ညောပါလို့ကုသိုလ်ကံရဲ့အာဟုကံရဲ့သမထကံရဲ့သင်္ခါရလို့ပြောသင်္ခါရဘယ်လိုပြောပြောရုံနဲ့ပါရုံပုံညာတိသင်္ခါရအပုံညာတိသင်္ခါရအာနိသာတိသင်္ခါရသင်္ခါရဘယ်လိုပြောပြောပါဗျာအဲ့ဒါရုပ်ကတော့အတိတ်ကကံရုပ်တင်မလုံလားလုတ်ခဲ့ကြပါဗျာလုတ်ခဲ့တယ်နော်ကံရုပ်တင်မလုတ်ခဲ့ကြလေလုတ်တော့ကံလုတ်ကိုပုံလို့ပြီးတော့မှလုတ်လဲလုတ်တာအားလဲကိုယ်ကိုဘုရားမှာကသုံးတာအတိုင်းပါကမ္မတောမိကမ္မတေဝကမ္မဘန္ဓုကမ္မပရိဒရဏောယံကမ္မံပရိဒန္တိကလျာဏဝပပကံဝကံတာလေကံတာလေသကံတာလေအမိကံတာလေအပကံကျေးဝမှာပေါ်ကံပိလမှာပေါ်ကံမြညာနိယလေဘောဝကံဝအာမဂုလာအဘုအာမဂုလာပါဗျာကံတိချိပလုကလောကလောကပါဗျာမက်ကုတ္တဉာဏ်လို့လို့ရပါမှာမသိပါဘူးသီလာဝိသာသီလာဝိသာဗျာသင်္ခါရအလုပ်တဲ့ဒီနဲ့ချိန်ပုံနဲ့ရာကသင်္ခါရမောသီလာဉာဏ်လို့ရတော့မသိတာကဝိသာကံလို့တဲ့လောက်ကတာကသင်္ခါရ
ဘဝစာတစေယသိပါတာအကျိုးတရားလားအကြောင်းတရားလားအကြောင်းတရားပါဗျာအဲ့တော့ကံလုတိမလောကလုခက်လားဟုတ်ပါတယ်ဗျာဒါနဲ့ဒီတိုင်းသုံးတော်ဒီနာပန္နတာတာရှိမှုသမိနာနာသုတန်ကြီးသာစတဲ့အတိုင်းလုတိတာမှန်တယ်များလားဒါလုတိတယ်ဟုတ်ပါတယ်ဗျာကံလုတိရဲ့နော်မကောင်းပါဘူးပြိုင်းတာလုပ်တယ်လုပ်နေကြတော့ဝေယဝဆက်တယ်လုပ်တယ်ပါရောလားတရားတော်ပါဗျာအဘုဒ္ဓကံကုသိုလ်ကံကုသိုလ်ကံပါဗျာအလုပ်ကတော့ဘုံမလို့ကုသိုလ်ကံလုပ်တယ်တိတ်ကလည်းမလုပ်ဘူးလားလုပ်ပါရဲ့ဗျာဘုရားမလုပ်ဘူးလားလုပ်ပါရဲ့ဗျာလုပ်တယ်ကံနဲ့ကံရဲ့အကျိုးကိုယုံကြည်လို့လုပ်တယ်ဟုတ်လားပါပြီအဲ့တော့ကံရဲ့အကျိုးကိုမှန်မှန်ကလည်းပြန်ကြည့်လိုက်ကံမှာပစ္စယောတိကုသလံကုသလံကံနာဝိပါကံခန္ဓာနာတတအသရူပံနံကံနာပစ္စယနာပစ္စယောစေတနာတံတုကံနံဓမ္မနံတံတမုဒ္ဒနာနိသရူပံနံကံမပစ္စယနာပစ္စယောကျောင်းရမလားကျောင်းပါရဲ့ဗျာဂရမလိုဂရမပါဗျာညမလိုဘာတော့တာလိုပြပါဗျာအဲ့ဒါပြောတာယုတ်တော်ယုတ်တယ်ယုတ်တော်ယုတ်တာနဲ့တော့ဘာပဲမှန်းမသိဘူးကုသလံကုသလံကံကုသောအကုသောကံတိဝိပါကံခန္ဓာနံဝိပါကံဆိုတာအကျိုးပြတာခန္ဓာနံဆိုတာခန္ဓာတဲ့ကံအားကိုရင်ခန္ဓာပဲရမယ်လို့ပြောတာဗျာကံအားကိုရင်မာရခန္ဓာပဲရပါဗျာကံလုပ်လို့ရင်ဘာပဲရကံလောကပြိစ္ဆာမောပါလို့ရဘူးပါလေသင်္ခါရပြိစ္ဆာမောပါလို့ရဘူးပါလေသင်္ခါရပါဗျာသင်္ခါရပစ္စယသင်္ခါရပစ္စယသင်္ခါရပစ္စယဘာပြောလဲလဲကာမဘဝပစ္စယဇာတိဒီမှာချစ်ဘာချစ်ဘာချစ်မနုကာမဘဝပစ္စယဇာတိဟုတ်တယ်နော်မကာမဘဝဇာတိသင်္ခါရပစ္စယဝိညာဉ်သင်္ခါရကကဝိညာဉ်ကအဲ့ဒီခန္ဓာလေးရတာဘယ်သူကအကျိုးပေးတာခန္ဓာကိုပေးတာရေရပြခန္ဓာကိုပေးတာခန္ဓာကိုပေးတာကုသိုလ်ကံကအကျိုးပေးတော့လူနာဓမ္မပေါ့ဗျာအာဟုတုကံကအကျိုးပေးတော့အပယ်လေးပုံပေါ့ဗျာဟုတ်လားကုသိုလ်ကံကအကျိုးပေးတော့လူနာဓမ္မအာဟုတုကံကအကျိုးပေးတော့အပယ်လေးပုံပေါ့ဗျာလေခန္ဓာရရဘာပစ္စာဒုက္ခပစ္စာပါဗျာသူရိခန္ဓာရလဲဒုက္ခသစ္စာပါဗျာ။ဒုရိခန္ဓာရလဲဒုက္ခသစ္စာပါဗျာ။ဘယ်ဒုက္ခကြိုက်လဲ။ဘယ်ဒုက္ခကြိုက်ပါဗျာ။ရိုးရိုးပြော။ဘယ်ဒုက္ခကြိုက်လဲ။ဝိကံရဲ့စာပေဝန်လျှောက်သေးတာနဲ့တရားသိယူကောင်းစာပေဝန်လျှောက်သေးတာဘယ်ဝန်လျှောက်မှာပါတွေ့ချင်တော့။ရိုးရိုးပြောပါဆို။ဘယ်မှာကြိုက်လဲ။ဘယ်မှာပါဗျာ။ဘုရားဘယ်မှာမှမကြိုက်တော့အဲ့တော့ကံအားကိုရင်ဘာရမှာလဲခန္ဓာရခန္ဓာမယံဘာသစ္စာဒုက္ခသစ္စာခန္ဓာမယံဘာသစ္စာဒုက္ခသစ္စာပါဗျာဒါပေမဲ့ယောဂုကုသိုလ်လောကဒုက္ခရောက်ချင်လို့လားဒုက္ခကလွတ်ချင်လို့လားဒုက္ခလွတ်ချင်လို့ပါဗျာသန္ဓေကဒုက္ခကလွတ်ချင်တယ်သန္ဓေကဒုက္ခလွတ်ချင်ပါဗျာလောကကဘယ်လဲအောင်လို့ဒုက္ခလွတ်ချင်ပါဗျာဒါပေမဲ့သန္ဓေနဲ့လက်တဲ့လွတ်လို့ဘယ်အကျိုးကိုမချင်လက်ပြအကျိုးပြမှာတော့ဘောင်ငါကံနဲ့အကုန်နေဒုက္ခနဲ့ရောက်ပါပါလားလို့တိတ်ကသိရလားမသိပါဘူးခင်ဗျာမသိတာကဝိညာဉ်ပါဗျာကံလုတ်ဒီကြည့်အချိန်ကုန်လိုက်တာကသိပါပါဘူးခင်ဗျာအဝိဇ္ဇာပစ္စယသိပါပါဘူးခင်ဗျာအကျိုးရလားအကြောင်းတရားလားသိပါပါဘူးခင်ဗျာငါကတော့ငါဆင်းရဲကြောင်းလားဆင်းရဲပါဘူးခင်ဗျာဘာသစ္စာသမုဒိယသစ္စာပါဗျာသမုဒိယသစ္စာဘာသစ္စာဘုရားသစ္စာပါဗျာတချို့ကလည်းဒုက္ခသစ္စာတချို့လည်းသမုဒယသစ္စာတဲ့တချို့ကမိယာနာဆိုလိုက်တာဒုယသစ္စာဆောင်းကအကြမ်းကဒုယသစ္စာတန်ကြာဘုရားဟောပါဘူးဘယ်ဒုယသစ္စာဆောင်းကအကြမ်းကသစ္စာတစ်ပါးများပိုးသွားလာမှုဒီဒုယသစ္စာဒါဒုက္ခလည်းမမီးဒုယလည်းမမီးတော့ဈာခြားတယ်ဒါပြန်သမုဒိယဆိုတာဆင်းရဲကြောင်းသမုဒိယကလည်းဆင်းရဲကြောင်းပါဗျာသစ္စာကအမှန်သစ္စာကအမှန်ပါဗျာသမုဒိယကဆင်းရဲကြောင်းပါဗျာသစ္စာကအမှန်ပါဗျာသမုဒိယကဆ
ာမတိပဲလုံးတဲ့ကံကုသိုလ်နာမမြတ်ဒီဇာနာမှာသစ္စာမတိပဲလုံးတဲ့ကံကုသိုလ်နာမမြတ်ဈာနာကြောင့်လားဆင်းရဲကြောင့်လားဆင်းရဲကြောင့်ပါဗျာ။ဒါသစ္စာလေသူရသစ္စာပါဗျာ။ဘုရားဟောခဲ့တာတရားဟောခဲ့တာ။တရားဟောမရှိဘဲကုလို့ဟောရတဲ့လုံးများဟုတ်လားအဝိဇ္ဇာပစ္စယသင်္ခါရပစ္စယသင်္ခါရပစ္စယလာဘုရားဇာတိပစ္စယသာမဏေဘောကပရိဒီမဒုက္ခဒောမနသုပါယတံသမ္မဝန္တိဒေဝမေတ္တနာကေဝရတဒုက္ခခန္ဓတကမုဒယောတိအဝိဇ္ဇာပစ္စယသင်္ခါရမြန်မာလိုပြောရင်အဝိဇ္ဇာပုချုပ်ရတဲ့ကုသိုလ်မန္တမြတ်တိသစ္စာတိကလုံးတဲ့လုံးမန္တမြတ်ဧဝံမေတ္တာမင်းတို့အလုပ်ကိုချုပ်မပြီးပြောပြမယ်ဒါနစိတ်တာလေဆိုသီလစိတ်လောက်ဆိုပြီးတမထစိတ်လောက်ပါဝိပဿနာစိတ်လောက်ပါတော့ပရိဒစိတ်တာလေစိတ်တာလေလုက္ကဆံပေါ်တယ်သစ္စာမတိပဲလုံးတဲ့အလုပ်မှန်တယ်ဒုက္ခဖြစ်ချောင်းတယ်မှန်တယ်စိတ်တာလေဒါနသီလသမထပရိဒဝိယဥစ္စာဝိပဿနာစိတ်တယ်သစ္စာမတိပဲလုံးတဲ့အလုံးမှန်သမျှဆင်းရဲကြောင်းဘုရားဟောခဲ့တရားဟောခဲ့ပါဘုရားဒေဝမေတ္တာကေဝရသာကေဝရသာအမှန်ဆက်စစ်လို့ပြောတာအဝိဇ္ဇာပစ္စယတေကာသစ္စာမတိပဲလုံးတဲ့အလုံးမှန်သမျှဒါပြောတာဟုတ်လားသစ္စာမတိပဲလုံးတဲ့အလုံးမှန်သမျှသစ္စာမတိတာကဝိဇ္ဇာဒီလောကဓာတ်ကအဝိဇ္ဇာပစ္စယသစ္စာမတိပဲလုတ်တဲ့လုံမင်းများချမ်းသာကြောင်းလားဆင်းရဲကြောင်းလားဆင်းရဲကြောင်းပါဗျာ။ဒါသစ္စာလေသမုဒယသစ္စာပါဗျာ။အဲ့တော့အတိတ်ကဆင်းရဲကြောင်းတဲ့လုတ်ကဲ့လို့ဒီနေ့ခန္ဓာ5ပါးရာအာရုံပါဗျာ။အာလုံခန္ဓာ5ပါးရာအာရုံပါဗျာ။ဒါသစ္စာဒုက္ခသစ္စာပါဗျာ။ဒုက္ခကဆင်းရဲချုပ်သစ္စာကအမှန်။ဒုက္ခကဆင်းရဲချုပ်သစ္စာကအမှန်ပါဗျာ။ကုညာရလားကုရယ။ကုရယပါဗျာ။ဒါသစ္စာလေမလုံးပြန်ဆင်းရဲဒုက္ခဆင်းရဲချိုးအမှန်တို့ကြောင့်ဆင်းရဲဒုက္ခတို့ကြောင့်ဆင်းရဲဒုက္ခအလုံးလုံးရလားအကြောင်းလေးရကြောင်းအကြောင်းလေးရပါဗျာဆင်းရဲချောင်းတွေလုတ်ခဲ့လို့ဆင်းရဲချောင်းတွေလုတ်ခဲ့လို့ဆင်းရဲချိုးတွေရပါဗျာရှင်းမဆင်းရဲလားဆင်းပါရဲ့ဗျာအားလုံးဘောပါလိုက်ပါပါဒါကသစ္စာမသိတဲ့အလုံးမှန်များချမ်းသာကြောင်းလားဆင်းရဲကြောင်းလားဆင်းရဲကြောင်းပါဗျာ။ဒါသစ္စာ။သုရာသစ္စာပါဗျာ။အခုရသစ္စာအချိန်နဲ့ပွားလိုက်လားအချိန်ချင်းလား။အချိန်ချင်းပါဗျာ။အချိန်ချင်းအပ္ပမံတက်တက်လုတ်ကလုတ်အကျော်ဟာ။အချိန်ချင်းအပ္ပမံတက်တက်လုတ်ကလုတ်ပါလေ။သုရာပါဗျာ။ဘုဒ္ဓမြတ်အကျိုးလားအကြောင်းလား။သုရာပါဗျာ။ဘယ်တော့မှလုတ်ခဲ့တာလဲ။သုရာပါဗျာ။ဒါကဘာလွားလဲ။အချိန်ချင်းသုရာပါဗျာ။เสียใจเจ้าเนี่ยเฉยๆลงไปแล้วเสียใจโจดิเฉยๆย่ามันน่ะพอရှင်းล่ะရှင်းပါครับเสียใจเนี่ยย่อได้เยอะโหไล่ตาไล่เจอแต่ในเส้นเนี่ยอะกูเตียนาเตียไคไม่ก้าวได้เฉยๆก้าวได้เฉยๆก้าวได้เฉยๆครับไม่ก้าวได้หรือล่ะก้าวได้หรือล่ะအောင်တဲ့လုံနေတာခန္ဓာကိုယ်ကနားနဲ့တုံနေတင်နေခိုက်တယ်ခဲတယ်ရားနဲ့အောင်နဲ့ဘူးနဲ့အေးတယ်လုံနေနေတောက်နေတင်နေခန္ဓာကိုယ်ကအမှုမပြပါဗျာပြပါရဲ့ဗျာအဲ့တော့နားထုံချင်းကြိုက်ခဲတဲ့ညာပေါ်လာရုံနေရတာချမ်းသာလားဆင်းရဲဆင်းရဲပါဗျာဆင်းရဲတာကဒုက္ခမှန်တာကသစ္စာခန္ဓာကြီးကဘာသစ္စာဒုက္ခသစ္စာပါဗျာဒီလိုမှာကောင်းခြင်းများကြိုက်လာရင်ချမ်းသာလားဆင်းရဲဆင်းရဲပါဗျာ။ဘာကလေးနားလာရင်ပေါ့ဆင်းရဲပါဗျာ။ခါလေးနားလာရင်ပေါ့ဆင်းရဲပါဗျာ။ဒူအောင်လေးနားလာရင်ပေါ့ဆင်းရဲပါဗျာ။ဘာကလေးအောင့်လာရင်ပေါ့ဆင်းရဲပါဗျာ။ဘုံဘုံကလေးလို့အာနာပါနာဖြေတာလားတကယ်လို့ဆင်းရဲတာတကယ်လို့ဆင်းရဲပါဗျာ။ဖြေရတယ်နော်ဖြေရပါဗျာ။ဒါနဲ့ရုပ်လို့ကောင်းကဲ့ဘိုင်းနာစသည်ရခန္ဓာကိုယ်တော့မှသူပေါ်လာလို့ဆင်းရဲတယ်ဆိုတော့ကအဲ့ဒီကောင်းကဲ့တာဘိုင်းနာလာအောင်နာလေတာပေါ်လာတာလေသူတော်ကောင်းမှမလို့ဘို့ပါချီးမြောက်မလို့ပေါ်လာတာလားနှိမ့်ဆက်မလို့ပေါ်လာနှိမ့်ဆက်မလို့ပေါ်လာပါဗျာ။ဟောတာပြင်းဆင်းရဲတယ်ဆိုမှတော့ဘာလို့ခံလို့နှိမ့်ဆက်မလို့ပေါ်လာဘာဖြစ်လို့ဆင်းရဲတာလို့နှိမ့်ဆက်မလို့ဘယ်နှိမ့်ဆက်ခံလို့ဆင်းရဲတာ
ဘာလို့ဆင်းရလဲဘယ်ကောင်းလေးကြိုက်တာဆိုသူဘာလို့ခေါ်လာဘာလို့နာလာခန္ဓာနာလာတဲ့ခန္ဓာတဲ့သဘောလေးပေါ်လာတာသူဘာလို့မလို့ဘယ်ကောင်းတဲ့သဘောလေးပေါ်လာတာဘူးနာတဲ့သဘောလေးပေါ်လာတာကောင်းကြိုက်တဲ့သဘောလေးပေါ်လာတာတရားဝတ်ပြီးခွဲသွားရမှာနှစ်နော်တော်မျောသေးဟုတ်တယ်ဖြစ်နိုင်တယ်ကျွတ်ကျွတ်အိမ်တော်ထဲသွားတယ်ဘယ်တော့ညာအောင်တဲ့ပုံပုံကြီးဗျာဖိတ်ဘယ်လိုလဲနေဆက်ကအဲ့တော့မြတ်စွာဘုရားမှာပြောတယ်ဒုက္ခနာဝိဒနာတော်ပရိသမိဒါမဲ့ပါလိုက်တော့သစ္စာအနက်26ချက်ဒုက္ခသစ္စာအနက်၄ချက်ပါနာမတဲ့ဒုက္ခနာဝိဒနာတော်ဒုက္ခနာဒုက္ခသစ္စာဝိဒနာတော်ကိညာပုဂ္ဂိုလ်ဆိုတဲ့ဓမ္မပဲအမြင်နေစေတဲ့အနယ်တော်အဒီလကရှင်သာရှင်မီလို့တဲ့ရှင်သာရှင်မီရဲ့ခန္ဓာကိုယ်ရမှာကောင်းမြတ်ကြိုက်တယ်ရင်အဲဒီကောင်းကြိုက်တယ်လို့ကြည့်ပြီးတော့မှနှိစ္စတံမီလို့ဆိုပြလိုက်တဲ့ဟောကောင်းနေကြိုက်လိုက်အဲကောင်းကြိုက်တယ်လို့ကြည့်ပြီးလို့ဆိုပြမယ်နှိစ္စတံမီဟုတ်ပြီဘယ်ကလေးနားလိုက်ရောနှိစ္စတံမီအဲဒါဆိုပြမှာနော်အမောမေးလို့ဖြေလာတဲ့ခန္ဓာကပြတဲ့အချိန်မှာသုံးပြလိုက်။ဟုတ်လား။ခန္ဓာများနာလိုက်ရင်တော့သိစေတယ်။ဒီမောင်များအောင်နိုင်ရင်တော့သိစေတယ်။ခြေပင်းများကျင်နိုင်ရင်တော့သိစေတယ်။ဒီဘယ်လိုလဲနေဆက်ခံတာ။ခန္ဓာလို့ဖြေတဲ့အတွက်ကဘာကျေစုများလဲဆိုတော့ဟာအရင်တော့ကရုပ်တူကနာရင်နာနာတယ်။အောင်ရင်ကျင်ရင်ကျင်တယ်။ပူရင်ပူတယ်။အင်းရင်အင်းရင်ခန္ဓာကနာတုန်ကြီးကြိုက်တဲ့ပေါ်လာတဲ့ကောင်ငါငါငါတဏှာနဲ့ငါတိတ္တမမဧသောဟမသမိဧသောမိအတ္တပါဠိတော်မြန်မာလိုပြောတဲ့အခါတဏှာနဲ့ငါလို့ပြောတာပဲငါကနာနေတာဒီနာရီကနာပဲငါကနာတာပဲလို့နာတာကိုငါလို့ယူလိုက်အောင်နာလို့ငါချိန်တော်လည်းငါလို့ယူလိုက်တော့အယူမာလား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 တခြားလားဒိဋ္ဌိလားဒိဋ္ဌိပါဗျာကောင်းကြိုက်တဲ့ဒိဋ္ဌိဖြစ်တယ်၊ဗိုက်နာတဲ့ဒိဋ္ဌိဖြစ်တယ်၊ချောက်ကျင့်တဲ့ဒိဋ္ဌိဖြစ်တာပဲ။ဟုတ်ကဲ့လား။ဟုတ်ပါပါဗျာ။အဲဒီအခုတော့ရုပ်တွေ။ဘုရားရှင်ကိုယ်တော်မြတ်ကြီးကလည်းသင်လိုက်ပြီ။ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့တရားကျေးဇူးရှင်ဘုရားဆိုတော်ဘုရားကြီးကသိသိချာချာဟောကြားတာမူကဲလို့ဘုံမလို့ကပြန်ပြီးကျေးဇူးဆက်တယ်လို့မှတ်နော်။ဟုတ်ပါပါဗျာ။အဲ့တော့ဘုရားရှင်ကိုယ်တော်မြတ်ကြီးကလည်းမရှိဘူးရုပ်တွေကို။ကောင်းကြိုက်လိုက်ရင်ဘယ်လိုဆုံးရမလဲ။ရရကြောင်ဘာကလေးများနာလိုက်ပါဘာကလေးများကျင်းလိုက်ပါအောက်လိုက်ပါဘူးလိုက်ပါဘုရားကလည်းမစ္ဆက်ခံလားဘာမစ္ဆက်ခံရတဲ့ခန္ဓာကြီးကဘာသက်သာဘုရားကပါဘုရားမစ္ဆက်ပြန်ပြီးလို့ទីလိုက်တဲ့ဉာဏ်ကလေးကဘုရားကပါဘုရားကလည်းမစ္ဆက်ခံလားဘုရားကပါခန္ဓာလို့ទីလိုက်ကြတာငါနာလဲငါအောင်လဲငါကျင်းတဲ့ဆက်ယူလာအောင်လားဘုရားတာပါလေခန္ဓာဘောဘာရောက်လို့ခန္ဓာဘောပါဗျာဘုရားတာလေဒိဋ္ဌိတာပါဗျာခန္ဓာဉာဏ်ရောက်ဒိဋ္ဌိတာရောက်ခန္ဓာဉာဏ်ရောက်ဒိဋ္ဌိတာနိုင်နာလို့သိတာကိုခန္ဓာဉာဏ်ရောက်လို့ခေါ်ဘူးအောင်းရင်အောင်းနဲ့ခြေခြေနဲ့ကိုယ်ရင်ကိုယ်နဲ့ဒါယတ္တိဝါဒီကလေးတွေကိုသိဟုတ်လားရဲ့ခန္ဓာကယတ္တိဝါဒီကဒါကအထူးသောအသိလို့ပြောလို့အော်မြတ်စွာဘုရားရှင်ဘုရားမြတ်ကြီးရဲ့ပုံပြပြရဲ့ယောဂတော်ဘုန်းကြီးကိုမနာဘူးတဲ့။ဟောမဲ့ဆရာကလည်းမဟောတော့ဘူးတဲ့ဆိုယောဂတော်သိမလား။သိပါဘူးဗျာ။ဘာကြောင့်လဲယောဂတွေ။အော်ဒီလိုသစ္စာတရားခန္ဓာညောပြရားဝိပဿနာတရားဆိုတာ။ဒီဘုရားရှင်ဘုရားမြတ်ကဥပမာသိခွင့်ရတဲ့တရား။ဒီမဲ့ကုသိုလ်ရဲ့ဆိုဘုရားရှင်ဘုရားမြတ်ကြီးဥပမာရတဲ့ကုသိုလ်။ရှင်းပါရှင်းလားယ။သိပါဘူးဗျာ။ဒါကဘောင်းလေးများကြိုက်လာရင်ဘယ်လိုဆုံးရမလဲ။ဘာကလေးများနာလိုက်ရင်ဓမ္မနုပဒနာရှိပွားနေလို့ခေါ်ကြဗျာ။ဘာရှိပွားနေ?ဓမ္မနုပဒနာရှိပွားနေပါဗျာ။ဘယ်တော့ဘာရှိပွားနေ?ဓမ္မနုပဒနာရှိပွားနေပါဗျာ။အားလုံးဘောပါရဲ့လား?ဟုတ်ပါရဲ့ဗျာ။ဒါပေမဲ့ခေါင်းညာကြိတ်လိုက်ရင်ဘယ်လိုဆုံးရမလဲ?သိစေတယ်။ချက်ပင်းညာချင်လာရင်သိစေတယ်။ဒ
ကဲဒီတရားမျိုးမနာဘူးဆိုရောက်လို့ဘယ်လိုသိမလားသိပါဘူးခင်ဗျာအဲ့ဒီတရားမျိုးနာရတယ်ဆိုတော့ဒီလိုသိခွင့်ရတယ်ဆိုတော့ဒီသစ္စာတရားကိုနာလို့ဘူးဗျာအတုတ္တဝါပုဒ္ဒေနာတုတ္တဝါအရိယတာဘောတဲ့ဒီတရားမျိုးမနာဘူးသိကုန်ပြီဘောတဲ့ဒါနဲ့အော်နိုင်နေဆက်တယ်အောက်ရင်နေဆက်တယ်နာတာအောက်မှာသင်္ခါကိုက်တာအခုမှမဟုတ်ဘူးလေယုံလို့မွေးတဲ့ကလူမန်းသစ္စာတွေကယုံလို့မွေးလာကနာလို့နေကိုက်ခဲ့သိတာပေါ်လာတာပဲဒါတိရောတိရောဇာကမပြောတာကိုပြောတတ်တဲ့အချိန်ကျတော့လည်းနာရင်နာတာပဲပြောတာပဲအောက်ရင်ချင်းရင်ဥရင်ကလေးပြောလာတာပဲဒီတရားမျိုးမနာဘူးလို့ရောမနာဘူးလို့ရှိရောလို့ရေမွေးလာတာကလေးနဲ့စကားပြောတာကမပိကလာပိလာမင်းနာနာကူကူအာအာကလေးရတဲ့ကပြောတာပဲပုတ်သေးကန်ကြီးလေ980ကလည်းဒါပြောတာလေရောလို့နိုင်လာလေအောက်အောက်ကူရကပြောတာလေမယုတ်ကလာအတိကသူ့သောအတိရဲ့ဘူရပါရဲ့လားရပါပါဘုရားညပါပါရှင်းလားဒီကိစ္စရုပ်တို့ချစ်စားလိုက်ပြအောင်နဲ့ပေါ်လာရင်လည်းနာလေးပေါ်လာရင်လည်းချင်နာလေးပေါ်လာရင်လည်းအဲ့ဒါနှိစ္စပြန်ပြီးတော့သိတတ်တဲ့အသိလေးကတဏ္ဍန်တိလားထူတော်တိထူတော်တိပါဗျာတဏ္ဍန်တိလားထူတော်မြင်လားထူတော်တိပါဗျာထူတော်အမြင်ကိုဝိပဿနာကိုခေါ်ဗျာထူတော်အမြင်ကိုပါလေဝိပဿနာကိုခေါ်ပါဗျာဝိသေသင်္ကန္တေလေးဝိပဿနာဝိသေသင်ထုတ်ထုတ်ကြကြတော့ဉာဏ်ဖြင့်ပန္နတိရှင်မယိဒီပြဏမတို့ကြောင့်ဝိပဿနာဝိပဿနာမြည်ဝိပဿနာဆိုတာမြန်မာလိုပြန်ရင်ထူတော့မြင်ဝိပဿနာဆိုတာမြန်မာလိုပြန်ရင်ပါလေထူတော့မြင်ပါဗျာဝိပဿနာဆိုတာမြန်မာလိုပြန်ရင်ပါလေထူတော့မြင်ပါဗျာဘယ်ပုံမှာထူတော့မြင်လဲထူတော့မြင်ပါဘယ်ပုံမှာထူတော့မြင်လဲထူတော့မြင်ပါဗျာနိုင်ငံလိုသိတာထူတော့မြင်လားဟုတ်ပါဗျာ။အောင်းအောင်းလို့ဒီတာသူတော်အမြင်လား။ဟုတ်ပါဗျာ။ရှင်ရှင်လည်းဒီတာသူတော်အမြင်လား။ဟုတ်ပါဗျာ။မဟုတ်ဘူး။ဒါနဲ့အားလုံးတို့ကလည်းမှတ်တာလား။သူတော်အမြင်ဆိုတာကဗေဒေကုပ္ပယရှင်ကုရောမြတ်ကြီးရဲ့ခန္ဓာဘာကနေရရှိလာတဲ့ဓမ္မအသိဉာဏ်လေးနဲ့ဆုံးဖြတ်ချက်ချနိုင်တာ။သဘောပေါက်လား။ဟုတ်ပါဗျာ။ကုရောနဲ့လက်တွေ့လက်ကြားကံလေးနားလိုက်နေရတာချမ်းသာသာဆင်းရတာဆင်းရပါဗျာဆင်းရတယ်ဆိုတော့ဒီဘိုက်နာတဲ့သဘောကသူပါလို့နေပြီတော့ဆင်းရပါဗျာနှိစ္စလို့ဆင်းရတာလေရှင်းရောက်ရင်ဘယ်လိုနှိစ္စဆင်းရမှာလဲရှင်းရောက်ရင်ချမ်းသာမှာပေါ့ဆင်းရတယ်ဆိုတော့ကဘာလို့နေလို့ဆင်းရပါဗျာရှင်းချောက်လို့ဘာဝိညာဏနာတိုင်းဘယ်လိုဆုံးရမှာဆင်းရပါဗျာအာနှိစ္စပြန်ပြီးခါလိညာအောင်လာရင်ဆင်းရပါဗျာဘုရားမြတ်နာလာရင်ဆင်းရပါဗျာသာဝတိချင်လာရင်ပြောင်းနေချသွားရင်ပြန်မယ်ဓမ္မရောင်စီမနေ့ကပြန်မှာဘယ်လိုပြန်မှာပြန်မှာမနေ့ကလည်းဟောပြန်မှာဘယ်နဲ့တော့သူ့လည်းသစ္စာပြန်လာဟောပါသေးတယ်နှိမ့်ချက်တယ်အရှင်ဘုရားဟုတ်ကဲ့ရန်ကုန်မှာယောဂီ300ကျော်တရားသံဝင်နေတယ်။မနေ့ကအနုမောဒနာတရားကိုဟောပြီးမှချုပ်ခုပြုကြအောင်ဗျာ600ကျော်ပါရမှာ။ဟာအရှင်မြတ်ကလည်းဘယ်လိုပါနေလဲဒီမှာလည်းယောဂီ300ကျော်ပြုပြီးတော့မှအရှင်မြတ်600ကျော်ဆိုတော့600လည်းအရှင်မြတ်ဟောမှာကိုယ်တိုင်ဥပမာဆိုတော့ကိုယ်ကိုယ်တိုင်ဟောတော့ဟောပါလေကိုယ်လိုလည်းနဲ့ကိုယ်လည်းဘဝမှာကိုယ်ဒီမှာအရှင်မြတ်ကြီးတာကမီချင်းတူတူလဲ600ကတာကမီကိုချင်းတယ်လို့ပဲ။ဟဲ့ချစ်တယ်ချစ်တယ်ဟဲ့လို့ပြောလိုက်တယ်။ကျွန်တော်စိတ်ကြည့်ရအောင်ဟုတ်တယ်။ကနကတော့ချစ်တယ်ချစ်တယ်ဟဲ့ပြောတာအမေလည်းဘလောက်ကိုချစ်တယ်လို့ပြောမလီ600ကရုပ်တယ်ဘလောက်ချစ်တယ်စားပြီးတော့အန်ချစ်ချင်တယ်စားပြီးတော့မလေးစားပါဗျာစားပါစားလားလို့စားပါဗျာအဲ့ဒါလည်းစေရနာဉာဏ်နဲ့မတားဘူးသူများချစ်လို့မှလည်းဘယ်လိုမစားဘူးအေးအေးအေးဒါကြောင့်လို့ခွန်ကြီးတို့ကဒါအားလုံးတော့အောင်လို့ဒီသစ္စာတရားနဲ့ချင်းသက်တယ်ဆိုတာတာမန္နာအရေးကြီးလို့လားအရေးကြီးပါဗျာဓမ္မနုပဿနာဆိုတာဒီချွတ်ဝိပဿနာဘာသာပြန်ဝဲတာလည်းရှိတယ်ဝိပဿနာနဲ့ယောဂအကျင့်ကိုမပေါ်ရပါဘူးဗျာမှန်ပါအဲ့တော့ဝိပဿနာနဲ့အထာတိလနဲ့အကြောင်းသက်နဲ့အကျိုးသက်ကိုမပေါ်ရကြဘူးမှတ်တာလေဒီခန္ဓာကိုယ်ကြီးကအကျိုးတရားဗျာဒီခန္ဓာကိုယ်ကြီးပုံမှာရုပ်လို့မထာနဲ့အန်ကြည့်ပြီးတော့မှကြိတ်မိတ်တော့မှ9နာရီ10နာရီ17နာရီ18နာရီ16နာရီ17နာရီဆက်ရတယ်အဲ့လိုအန်ကြည့်ပြီးလုပ်နေတာအကျိုးကိုတတ်နေတာအပြည့်အဝမှတ်တာ
ရှင်းလားရေမထိုင်တဲ့လူကတော့မစ္စည်းမပฏิပဒာနည်းနဲ့တော့အောင်တယ်ဒါနဲ့ခန္ဓာကိုယ်ကနာလိုက်ထုံးလိုက်ခြင်းနဲ့ကြိုက်တယ်ကြဲရတဲ့အောင်တယ်ဆိုတာကဒီနှိစက်တဲ့သဘောဖောက်တဲ့သဘောကရုပ်စုရဲ့နှစ်နိုင်စက်တဲ့ချိန်မှာငါးနိုင်စက်တဲ့မှာဆယ်နိုင်စက်တဲ့မှာသူကနှိစက်တာလားဟုတ်ပါဘူးခင်ဗျာတွားနေနေလဲနှိစက်ပါဘူးသားနေနေလဲပြောင်းနေနေလဲပြည့်စုံပါတယ်နေနေလဲပြည့်စုံပါတယ်ဆောင်းနေနေလဲပြည့်စုံပါတယ်နောက်ပြီးတော့လုံးနေနေလဲပြည့်စုံပါတယ်နောက်တော့လည်းလုံးနေနေလဲပြည့်စုံပါတယ်တရားထက်နေနေလဲပြည့်စုံပါတယ်တရားရှိနေနေလဲပြည့်စုံပါတယ်ခင်ဗျာတမိစက်နာပဲအဓိကအရေးကြီးတာကရုပ်လိုဆိုတော့ခန္ဓာဘောဘာရောက်ဖို့လဲမဟုတ်ပါဘူးခင်ဗျာရှင်းမရှင်းလားရှင်းပါတယ်ခန္ဓာ၃နိုင်၄နိုင်၅နိုင်၁၀နိုင်၁၁နိုင်တိုင်းလည်းယူကိုယ်ဒီအဖြစ်ပြောနေမှာမဟုတ်ဘူးနော်အဲ့ဒီလိုထိုင်တိုင်းမှတရားလို့ရမယ်လို့တွေးနေတဲ့တစ်ဖက်သားအတွေးကတရားဟောတော့မပါဘူးလို့ဒါပြောနေတာရှင်းမရှင်းလားရေဘယ်ပါဠိတော်ကမှမရှိဘူးပြတာတွေကဒါကြောင့်အဓိကလည်းရုပ်လူရဲ့ခန္ဓာပေါ်ပါရောက်တော့ခန္ဓာပေါ်ပါဗျာဝိမတ်တံဆိုတာရှုရတိုင်းထိုင်ရမယ်ဒါလို့ဘုဟုဆရာကြီးလည်းပြောတယ်လေဟာအဲ့ထိုင်မရှိတော့တာရုပ်လူတရားကျုပ်လာဘူးလေဖြစ်ပြကိုဣရိယာပုဒ်ကပုံတယ်ဖြစ်ပြကိုဗာလဲလေဣရိယာပုဒ်ကပုံပါဖြစ်ပြကိုဗာလဲလေဣရိယာပုဒ်ကပုံတယ်ဆိုတာကဗာပြောတယ်လို့ခဏခဏရွှေ့ပြောင်းရရင်ကိုညောင်ရွှေ့အဲ့ဒါမျိုးတွေရွှေ့လိုက်ပြောင်းလိုက်ကုတ်လိုက်ဖက်လိုက်ပြင်လိုက်ဆိုတော့ခန္ဓာကိုယ်ကနာရင်နာနေတဲ့သဘောလေးရဲ့ပြောင်းလဲနေတယ်ပြောင်းလဲတာနာပုံလေးမတူပုံပြောတာအဲ့တော့နာမည်ရာကဒုက္ခဝိညာဏနာမည်မတူဘဲနဲ့ပြောင်းလဲနေတဲ့သဘောလေးကဒုက္ခသစ္စာအဲ့တော့ပြောင်းလဲတဲ့အစ်စ်ကိုမြင်ဖို့ဆိုလို့ရှိရင်တိခံကမှစောင့်ကြည့်ရမှာရှင်းပါရှင်းလားရှင်းပါပါဒါမှမကြည့်တော့တာမရဘူးတမာရင်းနဲ့ပြင်ညာတွဲမကြည့်တော့ပြောင်းလဲနေတဲ့သဘောကိုထူးထူးခြားခြားမြင်မှာမလားမြင်ပါဘူးနာရာတိယုံနဲ့ဝိပဿနာမှာခေါ်ရင်းကနာရာတိယုံကတော့အမှန်တရားနာပုံလေးရဲ့ထူးခြားဖို့သူကြတော့ဗာပြောတယ်နာမလေးမတူဘဲနဲ့ပြောင်းလဲနေတာတူနာလိုက်ယောနာလိုက်အောင်နာလိုက်ကျင်းနာလိုက်ကူးနာလိုက်လှုပ်နာလိုက်တောက်နာလိုက်တင်းနာလိုက်နာတော့နာနေတာပဲနာပေါ်ကြီးမတူဘဲနဲ့မဖြစ်နိုင်တယ်ပြောင်းလဲဒီကတော့ပြောင်းနေတာဗျာရှင်းလားနာပါပဲတွေ့တယ်ဝေဒနာပေါ်တွေ့တော့ဝေဒနာတို့ပြည့်တယ်ဝေဒနာနဲ့ညာနဲ့တွေ့နေသမထပဲဝေဒနာနဲ့ညာနဲ့တွေ့တယ်နာမ်ကံနာမတိရာတိသမထာအောင်အောင်မတိရာတိသမထာခြင်းခြင်းမတိရာတိသမထာဥပမတိရာတိသမထာအေးအေးမတိရာတိသမထာလုံလုံမတိရာတိသမထာသမထာအစ်စ်နဲ့ရှင်းလားရတယ်ဒါပေမဲ့နာရနာရလုံမတိရာပါဘာလို့သမထာအောင်အောင်နာအောင်နာအောင်နာလုံမတိရာသမထာပါဘုရားကိုယ်ကိုယ်လုံမတိရာသမထာခြင်းခြင်းခြင်းလုံမတိရာသမထာတရားစကားနဲ့အချင်းချင်းဝင်မဲ့တမတတဲ့ဝိပဿနာမှာကောက်ကောက်ပြပြနားလည်မလားဆိုရင်တော့တရားစကားဝင်ရလို့နားမလားနားပါဘူးဗျာအဲဒါလို့မူလကဏ္ဍကပါဠိတော်ရထဝိဇိတတဲ့ဝိသုတိကုဏ္ဏပါယကကုဏ္ဏရဲ့ဥမာပြမှာစဉ်းစားကြည့်လို့မက္ခမက္ခညာဒသနာဝိသုတိဖြစ်ရတယ်မက္ခမဟုတ်ဒီအမက္ခမဟုတ်ဒီကိုလုံးနေတဲ့အဲ့ဒါမှာဒါတော့ဝိပဿနာဖြစ်သွားပြီဒါတော့ဝိပဿနာဖြစ်သေးဘူးဒီလိုမျိုးတမတဒီလိုမျိုးဝိပဿနာဒီလိုသမထနာဥပဒနာကွဲကွဲပြားပြားနားလည်မှတရားစောင့်ရဆိုတတ်တာရှင်းလို့ရှင်းလားရှင်းပါဘူးအဲ့နာမလည်းပဲဟောပြမဲ့ဆရာကလည်းရှင်းအောင်မမဟုတ်တော့ဘူးပြောင်းလဲထိုင်နေလို့ကလည်းသိတာမှမဖြစ်နဲ့အားလုံးရောပါလားပါပါဘူးရှင်းလို့ရှင်းလားရှင်းပါဘူးအဲ့နာလားနာမသိနေသေးရင်ပါတော့သမထပါဘူးရရဲ့ပြောသမထပါဘူးနာလားလေးသိနေဦးမှာသမထပါဘူးရှင်းလားလေးသိနေဦးမှာသမထပါဘူးအမှန်လေးသိနေဦးမှာဒီလိုတည်ရုံကမှန်ပါဗျာမှန်ပါပဲနော်တက္ကနာရင်နာရင်နာလို့မှတ်နေတာပါတော့မှန်ပါဗျာအမှန်ပဲအောင်းရင်အောင်းနဲ့အောင်းနဲ့အောင်းနဲ့လို့မှတ်နေတာမှန်ပါဗျာဝေပူလည်းပူလည်းပူလည်းလို့မှတ်နေတာမှန်ပါဗျာရှင်းမနော်မှန်ပါဗျာဝေမတ္တနာဆိုတာကအဲဒီအောင်းတဲ့ဘောလို့အသာလေးစောင့်ကြည့်လိုက်စောင့်ကြည့်ပြီးတော့မှဘောပရမတ္တအောင်းနဲ့အောင်းနဲ့ဟောတာဒါသာဟောပြန်တာလေဟောတဲ့ဒုက္ခဝိညာဉ်ကိုသုံးတဲ့ကြည့်နေတာသမားရင်းနဲ့ပြန်ပြောရင်ကြည့်နေရင်ကနတ်သမားတဲ့ပြန်အပောင်းလာတဲ့အခါပေါ်နေတယ်။နာရတဲ့ဘောလေးကလေတူးနာရယောနာရနာနာပဲနာလို့ရှိမတူဘူး။တူးနာလိုက်ယောနာလိုက်ကျင်းတော့နာလိုက်အောင်းပြီးတော့နာလိုက်ဖူးပြီးတော့နာလိုက်အေးပြီးတော့နာလိုက်
လုတ်ပြီးတော့နာပါလိုက်တောင်းပြီးတော့နာပါလိုက်ပြီးပြီးတော့နာပါလိုက်နာလို့နာနေပါလေနာအောင်ခြင်းဘာဖြစ်ခဲ့လဲဘာဖြစ်နာလဲဘာဖြစ်နာလဲဘာဖြစ်နာလဲဝိပရိနာမလက္ခဏာဒုက္ခသစ္စာဒုက္ခတဒုက္ခသစ္စာဤဝိပရိနာမတော့အရှိခန့်တိုင်းပဋိနိုင်မဲ့ရင်းရင်းကျုပ်ပဲပေါ့ပြန်ပြောင်းလဲပြသိနေရတဲ့အနေသဘောဒီကောင်ပဋိသမိတာမဲ့ပါလိမ့်တော့သစ္စာအနဲ့သစ္စာကြောင့်လည်းဒုက္ခသစ္စာအနဲ့တည်းရဲ့နာမလေးကမ္မထံပြောတဲ့အခါမှာကိုယ့်ရဲ့အတ္တမဖြစ်ဘူးမပါစင်းနဲ့မထွင်နဲ့ပါဠိတော်တိုင်းကမမအောင်ပြန်အခုလူတွေမားနေတာကလည်းကိုကိုဖြစ်မမဖြစ်နေတွေ့ပြီးမားတယ်ရှောက်ရှောက်လုံးလာဖြစ်လာဘုရားဟုတ်လားမသိဘူးလားမေလာလို့ရှိရင်ဘုရားဟောရတာဘာကမေးတာအမေမခံနိုင်ဘူးကျွန်တော်ပြောပုံလားလူကမှားပြီရေဆိုအဲ့ဒီဟာမျိုးတွေထွင်တာဟုတ်တယ်ဆက်ဆက်ပြောထွင်တာဥမာသူကကိုယ့်ရဲ့နေကမဟာပရိနိဗ္ဗာန်လို့ဆိုတော့သူထိုင်လိုက်တော့အဲ့ဒါမဟုတ်တာပဲပါဠိတော်မှမရှိဘူးလားခင်ဗျားတို့အဲ့ဒါကိုသိကြရင်ပေါ်ရတာဟုတ်ပါဘူးဟုတ်တယ်တရားလည်းမဟုတ်ပဲပါဠိတော်မှမရှိဘူးတရားမဟုတ်ဘူးရှားဟုတ်ပြည်နဲ့ထိုင်မှတရားလို့ရမှာလို့မဟာပရိနိဗ္ဗာန်တရားလို့ရမှာလို့ဖေအလုံးမောင်ဘောပေါမလားဟဲ့အဲ့တော့ဘုရားကယက်နေမှာတရားလို့ရမှာမင်းတို့ထိုင်နေမှာတရားလို့ဘယ်လိုလဲပြောတာမဟုတ်ဘူးတရားရှိကြလို့မင်းတို့တရားလို့ရနေခံတာကဘာရအောင်လဲတရားလို့ပါပါအဲ့ဒါလည်းကျွန်တော်နှစ်နိုင်စက်တိုက်ထိုင်မှာတရားရမှာ9နိုင်စက်တိုက်ထိုင်မှာတရားရမှာ10နိုင်စက်တိုက်ထိုင်မှာတရားရမှာ16နိုင်စက်တိုက်ထိုင်မှာတရားရမှာ20ပြည့်ချက်မှာတရားရမှာဘုရားဘယ်တော့မှဘယ်ပါလို့မရှိဘူးရှင်းမရှင်းလားအဲ့ဒါလူတွေကလိုက်ထွင်နေတာဗျာလူတွေထွင်တော့နောက်ကလူတွေကလည်းမသိချာဘူးအော်အဝိဇ္ဇိလိုက်တော့ဟောဒါဘုရားမဟုတ်ပါဘူးလို့ပြောရင်ပြောတဲ့ဘုံကိုဝိုင်းလိုက်ခဲ့တာဘယ်လိုဖြစ်ပေါ်လဲဒါကြောင့်သူအားလုံးတော့ကောင်းပြီပရိယတိနဲ့အညီသွားတဲ့ဆရာတော်မမောင်းနဲ့ကတည်းကရှင်းကပ်လို့အလုံးလုံးကြပါလို့လေးစားပါပဲတိုက်လို့လည်းမပါဘူးမပါဘူးရှင်းမရှင်းလားရှင်းပါဘူးဘုံဘုံလို့ပြောတာမယုံပါနဲ့ခန္ဓာပြောတာယုံဘယ်လိုပြောတာယုံခန္ဓာပြောတာယုံခန္ဓာကတော့တရားထိုင်မှနေစက်တာဟုတ်ပါဘူးဗျာ။ဘာနေနေလဲနေစက်ပါဘူး။ဘေးရောက်နေနေလဲနေစက်ပါဘူး။ချက်ပြုတ်နေနေလဲနေစက်ပါဘူး။ဒီလိုခမင်းလေးချက်ပြုတ်နေခါလေးကမြက်ကနေပြသွားပြီ။ဘာလို့ခံရလဲနေစက်ပါဘူး။အဲအဲ့တော့မြက်ကနေပြသွားတာဂတောဘိတ္တေသူဝိဟရေယသံဃာနာဂါရီအယောအာမဂန္ဓအနုဒဂမိတတောတတိယတိပြေသံဃာနာဂါရီပညာဉာဏ်အစဉ်ချင်းရှိပြီးပြည့်ဝိဟရိယနေရချာစေတားရတတိပညာနဲ့နေရတဲ့ဘာနဲ့နေရလဲတတိပညာနဲ့ဒါကဘာနဲ့နေရတတိပညာနဲ့တတိပညာတဲ့တကယ်မှန်တာနာမ်နာမ်ကိလေသာကတတိအဲ့ဒီနာမ်တဲ့ဘောလို့သိစက်ပြန်ပြီးလို့ဆုံးသက်တဲ့ကပညာမှာတတိနဲ့ပညာရှင်းလားအောင်အောင်နိုင်ကြတာကတတိအောင်နိုင်လို့ဟောဒီအောင်နိုင်လို့ဟောတာနစ်စက်ကြလို့ဆွဲပြလိုက်တာကပြည်နာပါဗျာတတိနဲ့ပြည်နာဘုံဘုံကသဘောပေါက်လိုက်လားဟုတ်ပါဘူးဗျာခေါင်းကိုက်ကန်တက်လိုက်တာကတတိနာပါဗျာခေါင်းကိုက်ကန်တက်လိုက်တာကပြည်နာပါဗျာသူဘာလို့ပေါ်လာပြည်နာပါဗျာအဲ့ခေါင်းကိုက်ကန်တက်လိုက်တာကတတိနစ်စက်ကြလို့ဆွဲပြလိုက်တာကပြည်နာပါဗျာတတိနဲ့ပြည်နာတတိဤတမထပညာသည်ဝိပဿနာတတိတိတပ္ပာပညာတိတပ္ပာအဲ့ဒါတတိနဲ့ပညာသံဃာနဲ့ဥပဒ္ဒံတရားရည်တဲ့ပြောလို့တဲ့ယူကာနတ္ထမိတဲ့ကြာရှင်းလားအဲ့ဒါကိုဒုက္ခပရိဒါခိတ္တဝိညာလို့ပြောတာဟောတယ်ဒုက္ခပရိဒါချမ်းမြမ်းတာတာနဲ့ရှင်းရတော့ဉာဏ်ဉာဏ်ဆက်ဆံတဲ့တရားဥပဒ္ဒံကွာရှင်းလို့ကလည်းဘယ်လိုကြည့်ရဆက်ဆံပါပါတရားတရားနဲ့ရောက်တယ်ဘယ်လိုရဉာဏ်ဉာဏ်ဆက်ဆံရမင်းကဟောပြမယ်ဖြစ်စဉ်လေးမျိုးဟုတ်လားတမျိုးနဲ့တစ်ခုလည်းနာဘူးတမျိုးလည်းအောင်မှာပေါ့ရှင်းလိုက်ရှင်းလိုက်ဒါကြောင့်အာဟုရာကခန္ဓာကိုဘုံဘုံလို့ပြောတာမှာခန္ဓာကလည်းရပါအင်္ဂုတ္တရာမိကေတတကတိပပါဠိတော်ကေသမုတိသုတ္တကာလမမိတို့ဘုရားကြီးကိုရမတိဟောတာတဲ့တရားအာဟုရောမယ်နော်ဒါကြောင့်ရှင်းနာခြင်းမှန်းတိလိုက်တာကတတိကျဉ်းနာကျဉ်းနာဒီလည်းကလားတတိပါဗျာ။အော်အဲ့ဒီကျဉ်းနာလို့နှိစ္စတယ်လို့ဆွဲလိုက်တာကတတိပါဗျာ။တတိနဲ့ကျဉ်းနာတတိဤတမထပညာဤတတိဤတမထပညာဤတတိဤတမထနဲ့ဝိပဿနာတမထကတတ္တဝိပဿနာကတတ္တအတ္တမထကအရှိခွန်ရဲ့ဘယ်တော့ဝိပဿနာခွန်ရဲ့ဘယ်လိုလားဟုတ်ပါဗျာ။
ာဒါပေမဲ့သမဏေနဲ့ဥပဒနာပြရားရင်းနဲ့ခန္ဓာနဲ့ပြရားရင်းနဲ့နှိစ္စတာဗျာဟုတ်လားဒီမင်းမင်းရှေ့ခွန်ရကငါနာပြမယ်နောက်တော့ပြန်နှိစ္စနဲ့အဲ့လိုညခန္ဓာပြောတာခန္ဓာမျိုးပါဘူးခန္ဓာပေါ်လာတယ်မဘလို့ဒီလိုနှိစ္စတာရှင်လိုက်တာနဲ့ထောင်းလိုက်တာနဲ့နားလိုက်တာနဲ့ရှင်ပါရှင်ပါဓမ္မဒုက္ခကရှင်ပါလေအလုံးမတန်အရေးကြီးလို့ကျေးဇူးဆက်လို့မှတ်ပါရှင်ပါရှင်လားရဲ့အဲ့လိုဒီလိုဉာဏ်လေးရတဲ့ပုဂ္ဂိုလ်မျိုးကဒါကမက်ကုတုလို့ခေါ်တယ်ဘာလို့လဲမက်ကုတုပါဗျာပညာမက်ကင်နဲ့တမာရီမက်ကင်ပညာမက်ကင်နဲ့ပါတမာရီမက်ကင်သုံးပါဒါကတမထဆိုတာကတမာရီမက်ကင်သုံးပါပညာဆိုတာကပညာမက်ကင်နှစ်ပါးအဲပညာကဥပဒနာပုံညာနော်အဲတော့သမထနဲ့ဥပဒနာမက်ကင်နှစ်ပါးလို့ဟုတ်ပါဘူးအဲမက်ကုတုကိုခေါ်ရတယ်ဘာကုတုလဲမက်ကုတုပါဗျာဘယ်နည်းကဘာကုတုမက်ကုတုကအကျိုးပေးရင်ပါတော့နိုင်တယ်မက်ကုတုကအကျိုးပေးရင်ကံကုတုကအကျိုးပေးရင်ခန္ဓာကံကုတုကအကျိုးပေးရင်မက်ကုတုကအကျိုးပေးရင်ဒါဖြင့်ယောဂိတို့တာဝန်လည်းမကျုံဘူးလားဘုရားပါဗျာဘုရားဖြစ်နေတဲ့အချိန်မှာတော့ဘာကုတုကိုရအောင်လုပ်ပါမက်ကုတုရအောင်ဒါဖြင့်ကံကောင်းနေတဲ့ပုဂ္ဂိုလ်ကြီးယောဂါလေးကံကောင်းနေတဲ့ပုဂ္ဂိုလ်ဘာကောင်းအောင်လုပ်ဖို့လိုတော့ဘာပဲကုသိုလ်တွေကမှဘုရားတရားကြောက်ဆောက်တာတားရှိမှုကတမိနာတာဒါဝိမေမြတ်စွာဘုရားဘာမှလဲဒါနံဥဇုံတတမေဒန္တနာမောကတရဝရပါဠိရှိတယ်ဒါနံဥဇုံတတမေဒန္တနာမောကပဒဝရကမြန်မာလိုပါလို့လဲဆိုတော့ကုသိုလ်ကိုဖြောင်းရမှန်မှန်လို့ကုသိုလ်ရဲ့အကုသိုလ်မရောအောင်လို့ကံပေါ်မှာမြန်ဆင်းနဲ့ပြောပါလေကံပေါ်မှာမြန်ဆင်းပါဗျာလူလိုက်တာကကံသစ္စာလိလာကဉာဏ်လူလိုက်တာကသစ္စာလိလာကဉာဏ်ကံတော်မှာပါဆင်းဉာဏ်ပါဗျာမြမတို့ကသစ္စာတိမာလူပြောပါလေသစ္စာတိမာလူပါဗျာသစ္စာလိလာကဝိစာလူလိုက်တာကဆရဏပေါ်လိုက်တော့ဝိစာဆရဏရှင်းမလားရှင်းပါတယ်တရားကောင်ကပေါ်လာမှာပေါ့လားပေါ်ပါတယ်ဗျာမြမတို့ဝိစာဆရဏတန်မာနောပြောပါလေဝိစာဆရဏဒီပါဠိယောဂုနဲ့ယဉ်ပြီးတာပါရှင်းမရှင်းရလားအားလုံးတော့ပါလားအဲတိတိမကလိုအောင်လေရှင်းရမယ်ဘုရားအဆုံးမဘုရားအဆုံးမဘုရားအဆုံးမတဲ့ကွာယောဂုနဲ့နိုင်ရမယ်ရှင်းလားရှင်းပါရဲ့အားလုံးတော့ပါလားအားပါရဲ့ဒီတည်းကဘုရားဝင်တဲ့ကျုံတဲ့ကံကကောင်းကောင်းပြီးသားပုဂ္ဂိုလ်တွေဘာကောင်းအောင်လုပ်ဖို့ဘုရားကံပေါ်မှာမရှင်းရရှင်းပါရဲ့အာတိမတူရမယ်ဘာရောက်မှာဆိုလို့ဒုက္ခရောက်မှာဆိုလို့ဘာရောက်မှာဆိုလို့ဒုက္ခရောက်မှာဆိုလို့ပါဗျာလူကျင်တဲ့နိုင်ငံကိုမြန်မြန်ရာသီကျလို့တောတာကမြန်မြန်တည်စီကျလို့ကျေးဇူးတက်တယ်မှာပါမှန်ပါဗျာငါတို့ကမတန်းနဲ့ပြောတာလားမှန်ပါဗျာဟုတ်ဘူးလူပါတန်းမှာဟုတ်မလားလေမကန့်ကွက်ပါဘူးမြေတန်းကြီးကိုကန့်ကွက်လားမကန့်ကွက်ပါဘူးမယောရုပ်လက်သစ္စာကပေါ်လာစမ်းကြီးရံကုန်မှာဓမ္မရည်ရည်သားရုပ်ပစ္စာနဲ့မဟာဝရဓမ္မပစ္စာနဲ့ပြဆောင်မယ်ချက်2000လောက်ပုံမယ်လားတဦးလေးတကားလေးသူချင်းမလဲလာခဲ့ကံပိုင်ချက်လို့ပြောမကားပါဘူးဟုတ်လားအာဘုရုကဒါနကဒါမပေဘူးဒါနပဲနှစ်ပေါင်းမှာပေါ့ပုံမယ်လည်းပြောတာဗျာဟုတ်လားဒီတကားလုံးမလေးဒီမှာကံမှာစားတော့တယ်ဘောအော်လေရှင်ကြီးကလာကျွန်တော်စာတန်လဲရှိတာမဟုတ်ထဲတန်လဲရှိတာမဟုတ်ဟိုတယ်လဲရှိတာမဟုတ်နော်ဟမ်အာကျွန်တော်ထဲတန်လဲရှိတာမလို့သဘောလုံးဆိုင်လဲရှိတာမဟုတ်ဟုတ်လားလေအင်းအဲ့တော့အလူကံကားလည်းပဲသူလူရေးတိုင်းရဲ့ပဲကံကွယ်အောင်ကံကွယ်အောင်လာသူလက်ပေးစားမြင်ကြတယ်သို့တော့ဒုက္ခရောက်မှဆိုလို့ဘာတိတိသူရမှာသိတာသိတာပါဗျာရှင်းလားရှင်းပါဗျာအတိတ်ကအမှန်ကိုအခုမမားလို့ရှင်အဲ့ဒါကသစ္စာမတရားနဲ့လောကကအခုဒုက္ခမရဘူးလားရပါတယ်ဗျာဒီမှာသစ္စာမတရားပြန်လို့ရင်နောက်ဒုက္ခထရမှာပေါ့ဟုတ်ပါဘူးဒါနောက်ကဒုက္ခလွတ်ချင်ရင်ဒုက္ခဘာတိတိမှလဲသစ္စာတိတိပါဗျာဘယ်လိုနဲ့လို့ပြောရလားသစ္စာတိတိသူသိနေလားသစ္စာတိတိသူသိနေလားဗျာရ
ရှင်းတယ်နော်ဒါသစ္စာသိလိုက်တဲ့အခါကျတော့ဒါနာဥဆုံးကတ္တမက်ဂန်ဘာလို့လဲဒါပေမဲ့ဒီကုသိုလ်ကဘာကုသိုလ်လဲဆိုရင်မက်ကုသိုလ်ဘာကုသိုလ်လဲမက်ကုသိုလ်ပါဗျာမက်ကုသိုလ်ကဘာကိုအထုပ်ပေးမလဲမက်ကုသိုလ်ပါဗျာရှင်းပြီနော်ရှင်းပါဗျာအဲ့တော့ဒီတရားဘယ်လောက်သိကောင်းမလဲဘုရားအနန္တဝိသုဒ္ဓကြီးကျမ်းမှာရင်မကောင်းတဲ့အခါကျတော့အရှင်သာရိပုတ္တရာကြီးကရောက်ရောက်လာတဲ့အခါကျအရှင်သာရိပုတ္တရာကိုလည်းပြန်လာတဲ့အခါအရှင်သာရိကကြားလာတရားတကားကြီးဘယ်နှလုံးကျမ်းမှာရေးအားဖြင့်ဆင်းလို့တော့ဘာနောင်နောင်ဆိုရှိပဲတော့လေဗျာယောဂဝိဒနာလေးပြန်တော်မူပြလာပေါ့နောင်နောင်ကအရှင်သာရိကဖြီးပြီးတော့မဟာဒီတကားကြီးကတော့တို့ကြောင့်တကားကြီးသာသနာ့ဖတ်ပြီးကြီးကတော့တန်ခါပိတာကြီးကတော့ဒီယောဂလည်းမဆုသိကြမှာပဲကံတရားဖြစ်ကြတဲ့ပြောနေတော့တရားဖြစ်ပြောင်းအောင်ဟာပေါ့ပါ့ပြောပြောင်းအောင်တရားနာကြည့်လို့ဖြစ်တာပြ။အဲဒီကတိကမြင်မှုလားလို့ဆွဲနေ။ဗါလဲ။မြင်မှုလားလို့ဆွဲနေ။ဒါကြီးမြင်မှုလားလို့ဆွဲနေကြားမှုလားလို့ဆွဲနေမှုနာမှုလားလို့ဆွဲနေမှုနဲ့စာမှုလားလို့ဆွဲနေလူမှုလားလို့ဆွဲနေအစင်အတန်အနံ့အရာဒါဖြစ်နေစရာ။ဒီအားလုံးကမဆွဲနေတဲ့ကတိကပြီးတော့တရားကြီးဘောဘုရားတရားကနတ်ကြီးကောင်းတယ်ဆိုတော့မဆွဲနဲ့ဗျာယနေ့ကောင်းတယ်ဆိုပါကြီးဘုရားမြတ်ကြီးကောင်းတယ်ပြောလို့မဆွဲနဲ့ဗျာမဆွဲနဲ့ဗျာဆိုဆွဲရင်ဗာဖြစ်မှာဒုက္ခဖြစ်မှာဆွဲရင်ဗာဖြစ်မှာဒုက္ခဖြစ်မှာအဲ့တော့ဗျာကြီးမဆွဲနဲ့ရှင်နာရတော့ဘုရားဟောဟောလာတာအာရှင်မြတ်ရှင်မြတ်မဆွဲနဲ့လို့ပြောတော့ဟုတ်တာပေါ့ဒါမဆွဲရဘူးလို့ဘယ်လိုပြောမှလဲဗျာအားတိုင်းမဆွဲအောင်ခန္ဓာပေါ်မြဲအောင်လို့ဗျာခန္ဓာဘာရအောင်လို့ခန္ဓာအဲ့ဒီမှာအန္တရာယ်ပဲကလေးကိုပြည့်ပြည့်စုံစုံတင်တာပဲ။ဘာရှင်တင်တာလဲ။ခန္ဓာဘာဘာရအောင်ခန္ဓာ။ဒီမှာအန္တရာယ်ပဲကလေးကသောတာပန်တိရကသရဏတရားနဲ့တရားဗျာ။ဘာနဲ့တရားလဲ။သရဏတရားနဲ့တရားပါဗျာ။အာကျမင်းအောင်။ဘုရားတခုလူစုမှာ24ကြိမ်ကလေးရှိတဲ့ဘုရားတိတ်ချွတ်တန်းဝန်သွားတဲ့မှာသရဏတရားနဲ့သောတာပန်တိရမလို့ဒီတရားကိုဆိုတာ။ကျွန်တော်ပြောင်းမှာပါ။ကျွန်တော်ပုံကတော့ခန္ဓာဉာဏ်ကကြည့်ပြီးမှလည်းအရိယာဖြစ်ကြတာ။သဘောပေါက်လား။အနည်းနဲ့အများကြီးကြတဲ့သစ္စာတရားကအနည်းနဲ့ငါချချားရတယ်။ပြီးမှဖြစ်တော့မှာ။ဒီအနန္တတကလေးကအဲ့လိုဖျားဆိုတာအနန္တကြားလိုက်တာနဲ့ကိုချက်သိမ်းမင်းတွေထားပြီးတော့မှအဲ့ဒီမှာသဒ္ဓါလူရင်ကမှသဒ္ဓါတရားနဲ့ပေါ်တော့မှာဖြစ်တာ။ရှင်းကဖြစ်ကြတဲ့ပါဠိဘုံကအတရားပေါ်ပြန်နော်။သဒ္ဓါတရားနဲ့ကဝိတ္တခါတော့ဘယ်လိုမရဘူးဗျ။ဝိဒ္ဓကရဗราတရားနဲ့သရမှာဒီကရမှာအနာတမတိယသရတရားနဲ့သရမှာဒီဒါဒါကြောင့်တတ္တယကရတိဩဃဝရိယယိနအနဝံဆိုဩဃကရဏသုံးတာပါပဲနာတယကရတိဩဃတတ္တယသရတရားဒီဩဃံဒိဋ္ဌောကောတရတိကုညကတိတဲ့အနာတမတိယသရတရားနဲ့သရမှာဒီကရအဲ့တော့ကတိရှောင်းလုံးလည်းပဲသူကတိရှောင်းလုံးကလည်းပဲအဲကာရဝတိဒါဘောကဘုရားလောကဘောချောက်ပြာဘုရားရိုင်းတော့အခုဒေဂာမိကျတော့မှာရှင်သာရိပုတ္တရာကြီးခန္ဓာဘောဘာရအောင်ဟောခန္ဓာဘောဘာရအောင်ဒါကြီးကသူများဝင်နေလေးတိကျနေသိဝင်နေဝင်နေတိကျနေနေတာဒီဘယ်လိုလဲသိကြဗျာဆိုတော့အမှဝိပဿနာရှုနေတယ်သိနေတာပဲရှုလို့ကကြည်ရှုလို့ပြီးတော့ယေဆက်နေလို့ကကြည်ဆက်လို့ပြီးတော့ရှုလို့ကကျွန်တော်ပြီးတော့ဆက်နေလို့မှာဆက်လို့ပြီးတော့ဒါကြီးရအဲ့ဒါလေးဝင်လေးဆုံးလိုက်လို့ရှိတော့လားဖြစ်လေးဆုံးလိုက်လို့ရှိတော့လားဒါကြီးရှိပြီနော်ဟောဒါကြီးရတဲ့ဒေသနာဉာဏ်ဉာဏ်တို့ကလည်းဉာဏ်ဉာဏ်ပဲတဲ့တတ်လားဉာဏ်ရတာဟောတိဒါကြီးရနာကတရားဉာဏ်ကခန္ဓာတဲ့နာကတရားနဲ့ဉာဏ်ကခန္ဓာလည်းအမှရှုနိုင်ရတာဒါကြီးဒါကြီးရဲ့ခန္ဓာကိုယ်ကအောက်နာလေးညာပေါ်လာရင်လည်းဒါကြီးရဲ့အဲအောက်နာလေးကိုချုပ်လိုက်နှိမ့်ဆက်ပြန်ပြီးတော့ဆုံးပြလိုက်တဲ့ဒါကြီးရဲ့ဒါကြီးညာနာမည်နဲ့နှိမ့်ဆက်ပြန်ပြီးခါလေးညာအောက်နာရင်လည်းနှိမ့်ဆက်ပြန်ပြီးရေလေးညာကြက်လာရင်လည်းနှိမ့်ဆက်ပြန်ပြီးမောလာရင်လည်းနှိမ့်ဆက်ပြန်ပြီးညောင်းလာရင်လည်းနှိမ့်ဆက်ပြန်ပြီးတောက်သေးလာရင်လည်းဒါကြီးနှိမ့်ဆက်ပြန်ပြီးတော့ဆုံးပြလိုက်ဒါကြီးခန္ဓာရှိရင်နှိစ္စကံမြရတာနှိစ္စတာလည်းခန္ဓာနှိစ္စခန္ဓာလည်းခန္ဓာဆိုတော့ခန္ဓာဘောဘာရအောင်ဟောဘုံတရားကြီးလည်းဒေသနာဉာဏ်ဏလုဒ္ဒရေနဉာဏ်ဏပိသိတ္တံဉာဏ်လုဒ္ဒသာတိဒေသနာဉာဏ်ဏလုဒ္ဒရေနဒေသနာဉာဏ်ကိုအစဉ်ချသည်ဉာဏ်ဏဉာတိ
ပင်သင်တတခန္ဓာဘိသတိပြေတယ်ဒါကြီးကနာကတရားနာညာကခန္ဓာလေးနဲ့နှိစ္စခန္ဓာနဲ့ခန္ဓာကြီးကဗာသစ္စာရူပါသစ္စာပါဗျာနှိစ္စပြတိတိနေတဲ့ညာကလေးကခန္ဓာသစ္စာပါဗျာဘယ်လိုလဲနှိစ္စခန္ဓာလားခန္ဓာပါဗျာဘာရှိလို့နှိစ္စခန္ဓာလားခန္ဓာရှိပါဗျာခန္ဓာဥတိကလေးကဘယ်ကစဉ်းကြံပြီးသားလေအော်ဒါခန္ဓာရှိလို့နှိစ္စကံလို့တိလိုက်ကြကမတိတဲ့အဝိဇ္ဇာလေချောအော်ဒါခန္ဓာရှိလို့နှိစ္စကံရတာလားနှိစ္စပြန်ပြီးနှိစ္စပြန်ပြီးလို့အဲ့လိုသုံးတဲ့ချနေတဲ့အတွက်ကြောင့်လို့မချိနဲ့တဲ့ဒေါသကလာအောင်မလားလာပါဘူးခန္ဓာရှိတဲ့လောဘကလာအောင်မလားလာပါဘူးအဲ့မှာအဝိဇ္ဇာတို့ကနာတို့ဒိဋ္ဌိတို့ဒေါသတို့စင်းနေတော့ရှင်ကမှပူလာမှာအေးနေမှာအေးနေပါဗျာအော်ဒါလေနှိစ္စခံရတဲ့ခန္ဓာကြီးကမသစ္စာဒုက္ခသစ္စာပါဗျာ။နှိစ္စပြန်ပြီးတိတဲ့ဉာဏ်ကဒုက္ခသစ္စာပါဗျာ။ဒီမှာလည်းဒိဋ္ဌိအစရှိတဲ့ကိလေသာတွေကဒုက္ခသစ္စာပါဗျာ။သမုဒိယလေးကိဝေလို့ရှင်မှငြိမ်းနေကြတာကဒုက္ခသစ္စာပါဗျာ။ဒါကလည်းချက်ဒိဋ္ဌိပါဗျာ။ဒါကဒီနာကတရားနာဉာဏ်နာသာမန်ပဲ။သိရကြည့်တာပဲနော်။သိချိန်မှာဘာဝင်ဖို့ပါလေ။တေခြင်းမှာဘာဝင်ဖို့လဲအခုအရှင်သာရိပုတ္တရာတေခြင်းမှာဘာဝင်အောင်ထူးစားပေးတာခန္ဓာတော့ဘာရောက်ဘယ်လိုလဲသိလားတဏ္ဍာအပြုနဲ့လူတိုင်းတွေဟာတရားမှမကြောက်လားကြောက်ပါရဲ့ဗျာတင်းကြောက်တာပါဗျာမိုက်ကယ်ဂျက်ဆင်လို့ဆိုတဲ့ကဘာကြောက်ဟော့ပြီးပေါ့ပြီးမဲ့ဟော့လိုက်ရော့ပြီးမဲ့တကယ်ကိုကဘာမှာပြောဟော့လို့ရော့လို့ပေါ့လို့တော်တော်ဆာတယ်အလုံးမတန်နိုင်ဘူးကြီးတာပြတော့အမှုပညာလောကရဲ့အမှုပညာရှင်တွေမှာအချမ်းသာဆုံးပုဂ္ဂိုလ်။ဟာဘီလီယံပေါင်းမီလီယံပေါင်းများစွာချီတော့မှချမ်းသာတဲ့ပုဂ္ဂိုလ်။သူရဲ့သူ့ကိုဒီနေ့တိုင်းနေ့တိုင်းမိုးလင်းကနေမိုးချုပ်ပြီးစံပြားကနေတော့မှချီတဲ့လက်တဲ့ချီတတ်ပြီးအာလုံးခါနဲ့နေ့စဉ်များများယောဂကကြေအောင်ဆိုတာစစ်စစ်ကနေဆရာဝန်ချီတဲ့ special ကြာဝင်နော်။တကယ်ပါလို့12ယောက်ခံတာ။12ယောက်ခံတာ။ပြီးတော့ဒီသူရဲ့ body ကအကျဉ်းလိုက်တဲ့ခန္ဓာစမြာနောက်ကသူရဲ့ဒီ body ကဘေးရနေလောမှာဟိုနေမကြည့်နေပြီအမြဲတမ်းသူ့ကိုဆောင်းဆောင်းတော့ဘာလေးကြီးပြည့်ဟိုလွတ်သွားတော့အခဏတခုခုကြာတော့ခါလေးကုန်အကောင့်ခါအဲသူ့ကိုလေအလောက်ကြီးသူ့ကျက်ကျက်ကနကအဲ့ဒီလိုသူ့ရဲ့ခန္ဓာကိုသူ့သူ့ဆောင်းဆောင်းပြီးထားတဲ့ body ကစမြာရောစမြာရောသူ့ရဲ့တဲ့ငါเนี่ยสิเนี่ยตกไปแล้วอปุเกเอฉิ่งนี่แหละตกไปแล้วประชาชนตกไปแล้วชาวบ้านตกลงไปแล้วก็ฉิ่งนี่แหละอสาตะกุสาละมั้ยเนี่ยมันเกิดขึ้นสาเนี่ยสาสามันตัดอยู่พอแล้วแต่พวกกันเนี่ยคือมาชินน่ะอัตมาสาจะจําไม่ได้ป่ะเนาะไอ้เหล่านี้จําได้ไอ้คิวไซด์ประมาณตึกพี่ตรงมายูทูบยายานะทุกคนทุกชั้นน่ะตาชั้นน่ะโอ้ไอ้เหล่าคู่สุดได้ปกติล่ะ1990คุณเนี่ยကျွန်က25နဲ့သူအမောလို့ပြတာမန္တနာမင်းအတူလာခေါ်ပါတယ်။ခေါ်လာတယ်။သူအကြောက်ဆုံးလို့လည်းမန္တနာမင်းအတူခေါ်လာတယ်။ဒါနဲ့မိုက်ကယ်ဂျက်ဆင်ကအဲ့လိုကြည့်ကြည့်တဲ့ကျွန်ကကျတော့နာမည်ကိုလည်းကြော်ချတယ်ဗျာ။သူ့ကိုမန္တနာမင်းကခေါ်လာတာသူ့ရဲ့ဆရာကိုဆင်းရဲကလက်ပိုက်ကြည့်နေရတယ်ဘာမှမတတ်နိုင်ဘူး။သူ့ကံကလူကလည်းဘောလုံးကတည်းကတတ်နိုင်သေးလား။တတ်နိုင်ပါဘူး။မတတ်နိုင်ဘူး။ဒါကမှလုံးကလက်ဖို့ဒီခေါ်ပါပြည်နေတဲ့ပြည်သက်ကြီးကတော့ကျွန်တော်တို့ရဲ့ဥပညာရှင်ခေါ်လို့ရပါနဲ့တတ်နိုင်သလားတတ်နိုင်ပါဘူးခင်ဗျာ။သူချမ်းသာတဲ့ရှင်ဝေနာဥစ္စာပြည်စတော့တတ်နိုင်သလားတတ်နိုင်ပါဘူးခင်ဗျာ။မရဏမျိုးကတတ်နိုင်ဘူး။နာမည်ကိုယ်တိုင်ကြော်ကြားခြင်းကတော့တတ်နိုင်သလားတတ်နိုင်ပါဘူးခင်ဗျာ။ရှင်ပြောင်းမကောင်းနိုင်ဘူးကြာ။ရှင်မရှင်းလားရှင်ပါဘူး။ဒါကလည်းတော့တေကန်ကြီးဘာမှမဟုတ်တော့ဘူးဆိုတာနားလိုက်ကြည့်တယ်။အာလုံးတွေဘုဒ္ဓဘုံညာတွေသူ့ကိုယ်ဆက်ကိုယ်သူဆက်အဝိပန္နပုခလိုက်တိုက်ခိုက်လိုက်ဒီမှာလဲစောခိုင်းလိုက်အဲ့ဒါလေးနဲ့တို့တို့နိုင်ငံကလည်းအခုလိုကမုံမောနေတာပဲမနေ့ကစုစုဖြစ်ကြတာဆဲနေစုနေမုံမောနေကြတာတွေဟာလေပုံပြီးတော့ရဟန်းတော်ကံတော်မချမ်းဘူးဆရာဘုရားရဲ့ဆဲခိုင်းရပါလဲဆဲခိုင်းရဝိပန္နပုခကတိုက်ခိုက်တာဆဲနေတာပဲဩဒါကြောင့်လည်းတို့နိုင်ငံမှာပုံညာမိလာနာနဲ့ဒီနေရာမြေပြိုရတာနဲ့ဒီနေရာရေချီရတာနဲ့ဒီနေရာတောက်ပြိုရတာဒီနေရာစစ်ပြရတာနဲ့ကြားရတယ်ကမကောင်းတဲ့ဒိဋ္ဌိကြီးကြားနေတာပေလိုက်လို့အခုလိုက်လို့မသိဘူးလုံးဝကဘာမှမကြားဘူးတဲ့ဘောတရားကဒီအကုန်ကျွတ်နေရပေါ်လာတယ်ဘောတလမင်း16ချက်အကုန်ဖြစ်ဒီလိုဖြစ်တယ်မကောင်းတာကြီးလားပေါ်လာ
စဉ်းစားတယ်ဘာလို့လဲဆိုတော့ဒီပြင်းနေဘာလို့လဲရိုင်းတာကိလေသာတွေကထူးလာရိုင်းတာတိတ်ကြောက်ရအောင်ကောင်းလားကောင်းလားတက်တန်းလေးကလည်းတိုးကုန်ပြီမိမိညာပေါက်တယ်လည်းညာလိုက်တာမှရုပ်တူရင်ဒါကြောင့်တက္ကနာတရားတို့ဘဝအနစ်ရှိအောင်ကြိုးစားကြတန်မိုးရှိတဲ့ဘဝမှာအနစ်ရှိတဲ့လူသားတွေပြောဒီမဲ့ကုသို့ကိုနေနေတော့မလားညံညံရအောင်ကြိုးစားပါဘုရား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 ဒါကြလည်းတတိယရည်နာလို့ဒီကရခဏညာလို့ဒီမှာအေးနေ့ကြီးကြလာတာနေ့ကြီးကြလာတဲ့အခါစေအန္တနာဘုရားပါတရားကြီးဟောဗာလဲတိုင်ရဲ့ဟောတာဝိညာဉ်ဖွဲ့ရမှာဆိုလို့နေ့ကြီးကြလာလားဟောပစ္စည်းဥစ္စာတွေဖွဲ့ရမှာဆိုလို့လောဘကုရဏပြင်းထန်လို့လားဆိုတာအန္တနာစေအန္တနာစဉ်းရလေဒီလိုသိကြည့်နေတာပဲဟောတရားကြီးရဲ့အကျိုးတွေတော့ပြောမလဲတရားကြီးကနေ့ကြီးကြလာဘူးတရားကြီးရဲ့ရှင်မြေဒီလိုတော့မြေကြီးကြတာကလေသာသမိတဲ့လက်မဟုတ်ပစ္စည်းတော့လက်မဟုတ်ဘူးဗျာအဲဒီဒီရလေးအကုန်လုံးစွန့်ခဲ့ရမှာစိုးလို့လည်းမမပေါ့ဗျာယောဂဝင်ကပြည့်တယ်လို့မဟုတ်နှုတ်ခါနေတဲ့ဘာလို့မြေကြီးကြတာရှင်ခန္ဓာအရှင်မြေနဲ့ဒီလိုတော့လည်းဖြည့်တာဘာကြတာလဲနှစ်40ကျော်ပြီဒီခါကြီးရတယ်ဒါကြပြတ်ဖြူစမ်းကြတယ်လေတော့ဟုတ်ပြီရှင်သာလေးဘုရားအရှင်မြေနဲ့ဒီလိုတော့ဖြည့်တာဘာကြတာနဲ့လည်းတဲ့ကြောတာကြီးဟိုပြည့်ပြည့်နဲ့ကြောက်ပါလေနော်ခင်ဗျာလာပါလေအရှင်မြတ်နဲ့တွေ့နေတွေ့တယ်လေပြည့်လာအတုံးကအရှင်မြတ်အခုလိုသစ္စာတရားခန္ဓာရောတရားဝိပဿနာတရားအရှင်မြတ်ပြောပေါ်လာခင်ဗျာအဲ့ဒါတော့မဟုတ်လေတရားအရှင်မြတ်တို့ပြတော့ဘာပြောလဲအာရဂတိကုသလုံးအာရဂတိဘုရားဥစ္စာလုံးအာရဂတိပရိဒတ်လုံးကျွန်တော်ဒါပဲကြည့်လို့တိုက်ခေါ်ရတာလေကျွန်တော်ဒီခန္ဓာညောတရားသစ္စာတရားဝိပဿနာတရားကျွန်တော်ပြောလို့ပြောခဲ့ဦးနေတဲ့ကျွန်တော်လေးတခါရင်နဲ့ညခံစားရရမှုလေသိလားတဲ့ဒီလိုရဲ့သမီးလေးသမနာတူကြီးလေးတဲ့သူစုစည်းနေကြတဲ့မိမာဒီလိုကသမီးလေးတိထားတော့သမီးတရားဟောတရားလေးရှိတယ်နော်မိမိသမီးလေးတရားနာတာလည်းသမီးရဲ့ဒီလိုကသွားပြီးတော့ပြေးလာလေတဲ့အဲ့ဒါဒီလိုသမီးကဒီလိုပြောတယ်ဆိုတော့မမပြီပါတယ်မောင်လေးရဲ့တပည့်တော်ကမောင်လေးရဲ့သူကသူမမရဲ့အာဒီလိုစိတ်ကမှာဟာသွားပြီငါသမီးလေးတိရလေးကြမှာဘယ်ရောက်ရတဲ့ဒုက္ခပဲငါသမီးဒီတိုင်းကတော့အပဲဒီတိုင်းဆိုတော့မဒုက္ခရောက်မှာသူကတအားဆုံးနေတော့ဗျာအဲ့အာသူကဖျားပြီးရောက်ရတဲ့အရှင်မရရဲ့ဒီလိုသမီးလေးကိုပြောပါအောင်ပြလားဟဲ့ဘယ်လိုဖြစ်တာလဲဟောနာလို့တည်းရဲ့တပည့်တော်သမီးလေးကလေဟိုဘုရားယောဂဝင်တာတင်တာတပည့်တော်ကသတိပေးတယ်ဗျာတရားနှလုံးသွင်းလို့အဲ့ဒါတပည့်တော်ကဘာပြောတော့မမကြည့်ပါနဲ့မောင်လေးရဆိုဒီလိုရေချိုးရကြည်ဗျာတပည့်တော်သမီးလေးခရောင်ကလည်းဒီခရောင်တိုင်းနဲ့တေးပါဘယ်လိုလုပ်မလဲဗျာခဏကြီးသူခရောင်ကလည်းပြောနေတာမဟုတ်ဘူးခရာသူခရောင်ကလည်းပြောတာမဟုတ်ဘူးတခါကျသူအမှန်တမ်းပြောတာအဲ့ဘယ်လိုအမှန်လဲလဲဗျာခဏကြီးသူရှင်းရမယ်ဓမ္မသဘောအရာဆိုလို့ရှိရင်တခါကြီးရဲ့သမီးသူမနာပြူဝီကအရိယအစဉ်၄စဉ်တမနာမနဲ့အစဉ်တမရောက်နေပြီအကတကံဤနေပြီတခါကြီးကအရိယအစဉ်၄စဉ်တမနာမတိစဉ်သောတာပန်နဲ့ရှိနေတာဒါကြောင့်သူမနာလူရဲ့တခါကြီးတဲ့အရိယအစဉ်ညစ်နဲ့တခါကြီးကိုမောင်းလေးလို့ခေါ်ပါတာသောတာပန်လုံးနဲ့တိတိမနေနဲ့ဘုရားသားကြောင့်လောင်းနဲ့တိတိမနေနဲ့အဲ့ဒီသစ္စာတရားဝိပဿနာခန္ဓာကြံတရားအတော့အုပ်လို့ပြောသွားတာမြို့တရားကရှင်းပြ။အဲ့ဒီကျတော့ဩမမဗျာမမဗျာပြောနားလည်ပါဘူးဗျာ။နားကလည်းခဲ့တာဒီအလုံးလုံးခဲ့ဘူး။နားကလည်းခဲ့တာတဲ့ခန္ဓာကြံအလုပ်ကိုမလုပ်ခဲ့ဘူး။အခုသင်္ကြန်ကြီးကြပါဗျာ။အရှင်မြတ်ဟောတဲ့တရားဒီမှာတွေ့လိုက်တော့ဒီလိုလဲအရှင်မြတ်ဟောတဲ့တိုင်းခန္ဓာညာလည်းတော့ကောင်းလိုက်တာဗျာ။ဟုတ်တာပါဗျာ။နေစေခန္ဓာရတဲ့ခန္ဓာတိဟာပါတ္တသာဒုက္ခသစ္စာပါဗျာနေစေပြန်ပြီးတိကြတဲ့ဉာဏ်ကဒုက္ခသစ္စာပါဗျာဟဲ့ဘုရားနေစေခန္ဓာလားခန္ဓာပါဗျာခန္ဓာလို့ဒီကရမာနာလည်းမောင်းတယ်ငါစိတ်တဲ့အတွက်ဒီလောင်းလားဒုက္ခသစ္စာပါဗျာဘုရားပြုတ်လားတိတိပြုတ်မှာတော့အဝိဇ္ဇာတဏှာတွေတိတာဘာသစ္စာတိတာလဲဒုက္ခသစ္စာပါဗျာဘုရားရဲ့ချွတ်ရခြင်းအသိဉာဏ်ကဒုက္ခသစ္စာပါဗျာသစ္စာနဲ့ချဲ့ရေတစ်ချက်ခေါ်လေးချက်လေးချက်နှစ်ချက်မလုပ်ဘူးဒီမှာလေးကောင်းတော့မှာတစ်ချက်ခေါ်လေးချက်
တစ္ဆက်ခေါ်ဖြစ်တတ်ကြတစ္ဆက်ကလေးတိလိုက်တယ်နှိစ္စပြန်ပြီးတစ္ဆက်တတ်တာနဲ့နာဖြစ်ပြန်လည်းမြင်ဒိဋ္ဌိလည်းပြောဟောသစ္စာလည်းစားဖြစ်ပြန်လည်းမြင်ဒိဋ္ဌိလည်းပြောသစ္စာလည်းစားခန္ဓာမလည်းညံမရဘူးလားရပါရဲ့ဒိဋ္ဌိလည်းမပြောဘူးလားရပါရဲ့သစ္စာလည်းမဆိုင်ဘူးလားဆိုင်ပါရဲ့ဒီကံအဖြစ်တော့တစ်ခါလေးမြင်နေတာဗျာအလုံးမတန်ကောင်းတဲ့တရားဗျာရှင်းပါရှင်းလားအဲ့တော့ရှင်းများဒီပြားရဲ့သင်ကောင်းမှအကျိုးရတယ်ဗျာတပိတော့ကသိလူပါဗျာတပိတော့သိလူပါဗျာတပိတော့တောင်းမှမှာလေဗျာရှင်းများလို့လေတရားဓမ္မလေးပုံမှန်ပစ္စည်းလေးပါတရားဓမ္မလေးတကယ်ကျေးဇူးဆက်ခြင်းနဲ့ဆိုရှင်ပြတော့သစ္စာတရားဟောပေးရပါဗျာတပိတော့သိလူပါဗျာတောင်းမှမှာလေတပိတော့မြေအကျက်ခံတောင်းမှမှာလေဗျာတပိတော့မြေအကျက်ရတယ်အော်ဒီတရားငါဆွဲရဲမသိရငါရဲ့ပါရီအတိတ်ရဒီကအညာကြီးကိုတက်လာမှာအခုတော့ငါသင်္ကန်းလေးကြမှာဒီပြားလေးနာရရတယ်ဒီလိုသူအဲ့ဒါလေးပါဗျာမြေကြီးကြတာအဲ့ဒါဆိုကြတာပါဗျာတခြားကြောင့်မဟုတ်ပါဘူးဗျာအဲ့တော့ဒီလိုမြေကြီးကြခံနေမှာပြောရတယ်ဗျာရှင်များလို့နောက်တော့ဒီကဓမ္မလူတွေတကယ်ချစ်တယ်တကယ်ဒုက္ခနာရှိတယ်သူရဲ့ပစ္စည်းကတကယ်ကိုကျေးဇူးဆက်ချင်တယ်ဆိုရင်ရှင်များလို့တစ္ဆာပြားကမြန်မြန်ကြီးဟောပေးပါဗျာဒီမှာတရားခန္ဓာညာတရားဟောပေးပါဗျာအဲ့ဒါစေနာလေးပုံရရတရားကြီးရဲ့သူ့ကဟောပေးချင်တာပေါ့ဗျာသစ္စာတရားဒါကတရားကြီးသစ္စာတရားဝိပဿနာတရားဆိုလူတိုင်းမကြိုက်ဘူးတရားကြီးကဟာစေနာအဲ့ဒါစေနာတရားနာလို့တူနေတာတခြားတော့မသိဘူးဗျာချောင်းသာကယောဂီရဲ့သစ္စာတရားနာကျင်တယ်ဗျာဟုတ်လားသောတာကယောဂီသောတာကပရိသတ်တိသောတာကပြည်သူတွေဗာတရားဝနာရှင်တို့သာယောနာရှင်ပါဗျာ။ဟောပိလို့ဘုရားကမှကြောင့်သာလို့တို့ထိုင်နေရလား။ဟုတ်ပါဘူးဗျာ။တော်ပြီလား။အဲ့တော့ကစင်ညာရေဟောပိပါဗျာ။ဘောတရားနာပြီးတော့ညာညာလည်းညာရဲ့အမှုကုနာစပါဗျာ။ညာလူရဲ့ပုဂ္ဂိုလ်ကတောင်းဝင်ကညာဖြစ်တာပေါ့ဗျာ။ညာလာသာပုဂ္ဂိုလ်ကြီးကြတာဖြစ်တဲ့ဒီအမြင်နဲ့သစ္စာတွေသိမယ်ခန္ဓာပေါ်ညာရောက်တာပေါ့ဗျာဒါတော့ရှင်များလို့သစ္စာတရားကကျားနာယုံမေအပုစိကြီးကြည့်မြင်ချမ်းသာခြင်းကြီးကလည်းလွန်စွာငြိမ်းချမ်းနိဗ္ဗာန်နဲ့မှန်နေရောပေါ့လားဟောကြားမှုအပ်ပါ၏ရှင်များလို့ဟောရပါဗျာညာလုံးတဲ့ပုဂ္ဂိုလ်ဒီဓမ္မကံကဖြစ်ပါလေဗျာညာလာသာပုဂ္ဂိုလ်ဖြစ်ပြတဲ့မှန်နဲ့ kait နိုင်ပါလေဗျာညာရည်တဲ့ပုဂ္ဂိုလ်ကတရားအဆုံးမှာတော့တာပါတည်နိုင်ပါလေဗျာဒါကြောင့်မရှင်များလည်းပဲပြန်မလာပါဗျာအဝေးကြီးရတဲ့တရားဗျာကိုနိုင်လက်ထိုးအားမဗျာအဲ့တော့ရှင်များလည်းပဲပြန်မပါဗျာရှင်များလည်းကြွနေဗျာအော်ဗျာဒီပြလည်းရှင်ညာခိုင်းတဲ့အတိုင်းခန္ဓာညာရအလုပ်ကိုဆက်ပြီးတော့မှလုပ်နေရပါမှာဗျာဆိုတော့အဲ့မှာရှင်သာလေးပို့တယ်ကြွတာသူလည်းသူလည်းခန္ဓာပေါ်ပါရအောင်လို့ဗျာအဲ့ဒါကိစ္စခန္ဓာရဲ့ခန္ဓာဒီကဗတ်တဲ့ဒီကိလေသာတွေကဗျာဒီလိုရရရဲ့ချုပ်ရခြင်းရာသိညာကဗျာဘုရားနာချက်ဗျာအဲ့ဒီမှာသစ္စာလေးချက်ဆိုင်ပြီးတော့ဟောရှင်သာလေးပို့တယ်ကြွတော့မှလုပ်မှာဥပဒေကြပါသူတွေကြားလဲကြားသွားလို့တောတာမှာငါးပါးပေါ့ဗျာမျက်မြင်မှာခြေလုံးခြေနာဥယျာဉ်ပင်နာပန်းလာနေကြတယ်ပြေစုံပူလုံးလို့အဲ့ဒီယောဂီအရုကံဘုံကိုကြည့်လို့ဩလူမိုက်တည်းရဲ့ပြောဆရာယူပါလားလို့ကြည့်တယ်ကြည့်တယ်ကြည့်တာနတ်ပြည်ကိုပါလဲလူမိုက်တည်းရဲ့ပြောဆရာနတ်ပြည်ကိုပါလဲလူမိုက်တည်းရဲ့ပြောဆရာလူမိုက်တည်းရဲ့ပြောဆရာယူပါလားဆိုတော့အဲ့ဒီမှာကလည်းတော်တာမှာနတ်သားကြီးဖြစ်တဲ့အနာတပင်နတ်သားကြီးပေါ့ဗျာအဲ့ဒီမှာချစ်ချင်းမဲကိုရောင်ကိုပါဝင်ထိန်ပြီးတော့မှဘုရားရှင်ကိုလည်းကြည်ရှိတော်မူတဲ့နေရာကျင်းလာဆင်းလာတော့ဘုရားရှင်ကိုလည်းညူကာလဝါမြူတတ်ဒီတော်မှာပါချက်လဲဆိုတော့ကာမဝိဇ္ဇာဓမ္မောသတိလံဇဝိတံမုဒ္ဓမံဧတေနဝိဇ္ဇာသုဇာတိနာကောတေနတေနနဝါကံမဝိဇ္ဇာဓမ္မောသတိနံဇိဝိတမုဒ္ဓမံဧတေနမစ္ဆသစ္စံတိနာဂုတေနတေနနဝအရှင်မြာအပေလေးပါးကိုပိဋကလုံးကကိုဒုက္ခကိုပိဋကကြီးရင်တိုင်းကိုနိဗ္ဗာန်ကိုမြတ်မောက်ခွန်းံကိုကံကောင်းယုံနဲ့လည်းမရသေးပါဘုရားနာမကုံရိကြောကြယုံနဲ့လည်းမရသေးပါဘုရားအတိုင်းအဝိုင်းတွေပြည့်စုံနေလည်းမရသေးပါဘုရား
ဒါနာလေးလိုသီလလေးသတိသမထပွားလေးနဲ့လည်းမရလေးပါပဲ။မက်ကုသိုလ်ကြီးကိုကောင်းကောင်းကြီးပွားပြန်အပ်တဲ့နိုင်မှတာလည်းယင်။မညာကိုညာနိဗ္ဗာန်ကိုရမှာသိကြလို့အပယ်လေးပါးကအပိဓာန်သိကြပေါ့လို့ကျင်နေဆိုရင်မက်ကုသိုလ်ကိုရအောင်ညံညံကျူစာမယုံပွားများတို့မှတည်းရဲ့တကယ်ကိုအဖို့ရအစစ်ဒီမက်ကုတို့မှတပါတခြားအဖို့ပြန်မရှိပါဘူးဖေယားဒါကြောင့်မက်ကုတို့ကလည်းညံညံစံစံကျူစာမယုံပွားများအထုတ်ကြမလုံးလားလို့သလားဟုတ်ပါရဲ့ဖေယားဒါကုတို့ကောင်းမှုညံညံကျူဆိုတဲ့နေရာမှာရည်ရွယ်လားဘာကုတို့ကိုရည်ရွယ်လားလဲဘာကုတို့လဲကံကုတုကရုပ်ကိုလုံးကြတော့ဒိဋ္ဌာကတဲ့မက်ကုတုကိုဉာဏ်ဉာဏ်သံသံရစူးစမ်းပြီးပွားများအပ်လို့နေရကြပါစို့လို့တိုက်တွန်းရင်နိုင်စေသွားလို့ပြောကြအောင်လို့ဗျာကံမိမိတို့ပွားများအပ်လို့နာကြမှတ်တာတရားဓမ္မနဲ့တရားတရားသံသာယရဏမြတ်သုံးပါးကိုပူဇော်ရရပြမယာညာဝိသနာဆရာဒီ
ဒီမှာဆက်ပြီးတော့ဟောပြပါလိမ့်မယ်။ဟုတ်ပြီနော်။အားလုံးကိုယ်ရည်ကျမ်းပါတဲ့စိတ်ကျမ်းပါတဲ့ပြေစုံပြီးဒီဝါအိခန္ဓာနဲ့တရားသဘောကိုပုံပုံရသူရမောင်းရတဲ့အရိယာအစစ်ကြီးဖြစ်နိုင်ကြပါစေ Yeah.